โมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะေဒီကဲတဲ့နေ့တော့ပြောခဲ့တော့ဓမ္မပစ္စည်းကိုဆက်ပြီးတော့ပြောပြပါမယ်ဓမ္မပစ္စည်းဟာပြောပြောမယ်ဆိုရင်တော့အားကြီးပါပဲဘာဖြစ်လို့ဓမ္မပစ္စည်းကများတယ်လဲဆိုရင်ဒီလူတွေဖြစ်ပေါ်ရပ်တည်နေကြတာဘဝတွေဘဝတွေဖြစ်ပေါ်ရပ်တည်နေကြရတာကံလေကြောင့်ဖြစ်တယ်တဲ့ဒါကြောင့်မလို့ကမ္မဖြစ်ပြီးနေနဲ့ပြောမယ်ဆိုရင်သုံးနိုင်အောင်ပြောလို့ရပါဘူးဘဝတွေရှိသမျှကံတွေရှိနေသမျှဘဝတွေဖြစ်နေကြတယ်ဆိုတော့ဘဝတွေဖြစ်နေတာတွေကိုသုံးမယ်ဆိုရင်ဒါကံတွေကြောင့်ပဲလို့ပြောလို့ရတဲ့အတွက်ကမ္မဖြစ်ပြီးဟာသုံးချင်လောက်ပြောမကုန်ပါဘူးအဲ့တော့ဒီကတဲ့စနေတုန်းကကမ္မအကြောင်းမှာဒီဘာကြောင့်ဖြစ်ရတယ်လဲသူတွေဘာတွေကိုများပြုလုပ်နေတယ်လဲဒါတွေပြောခဲ့ပါတယ်သူတွေဘာတွေပြုလုပ်နေတယ်လဲဆိုတော့ကံတွေကိုပြုလုပ်နေပါတယ်တဲ့အားကြောင့်ဖြစ်ရတယ်လဲဆိုတော့ကံကြောင့်ပဲဖြစ်ရပါတယ်အဲ့တော့လောကကြီးမှာလူဘဝတို့နတ်ဘဝတို့ဓမ္မဘဝတို့ဆိုတာရှိပါတယ်တကယ်တိစ္ဆာန်အစရှိတဲ့ဘဝတွေရှိတယ်ဘဝတွေဘာကြောင့်ဖြစ်လဲဆိုရင်ကံကြောင့်ဖြစ်တယ်ကံဆိုတာဘာလို့လဲပြောရင်အလုပ်ပါတဲ့အဲ့ဒါတတိယအဖြစ်ကြည့်မယ်ဆိုရင်ဘဝဘာကြောင့်ဖြစ်ဆိုတော့ပြုလုပ်ချက်ကြောင့်ဖြစ်တာတဲ့ဘဝဟာပါဠိစကားလုံးပါဓမ္မလို့ပြောတော့ဖြစ်ခြင်းလို့ပဲပါအဲ့တော့ဖြစ်ခြင်းနေဘာကြောင့်ဖြစ်လဲဆိုရင်အလုပ်တွေကြောင့်ဖြစ်တယ်တော့မယ်ဆိုရင်အလုပ်လုပ်လို့ဖြစ်ပေါ်မှုတွေဖြစ်ပေါ်လာတာတဲ့ပါဠိလိုပြောတော့ကံကြောင့်ဘဝဖြစ်တယ်ကံကြောင့်ဘာဖြစ်လဲဘဝဖြစ်တယ်ဓမ္မလို့ပြောရင်အလုံးကြောင့်ဖြစ်ပေါ်မှုတွေဖြစ်လာတာတဲ့အဲ့တော့ကံကြောင့်ဘဝဖြစ်တယ်ဆိုရင်ဘဝပြတ်ခြင်းရင်ကံကိုဖြတ်လိုက်တဲ့အခါဘဝလည်းပြတ်သွားပါလိမ့်မယ်တဲ့ကံကြောင့်ဘဝဖြစ်တယ်ဆိုရင်ဘဝပြတ်ခြင်းရင်ဘာကိုဖြတ်မလဲကံကိုဖြတ်ပါမလားကံကိုဖြတ်လိုက်လို့ရှိရင်ဘဝတွေဟာမဖြစ်တော့ပါဘူးတဲ့အဲ့တော့ဒါကိုရှင်းအောင်ကြည့်မယ်ဆိုရင်အခုအသက်ရှင်နေတယ်တဲ့ဘာဖြစ်လို့အသက်ရှင်လဲအသက်ရှူလို့အသက်ရှင်လားအသက်မရှူရင်အသက်ရှင်မှာတော့မလားရှင်တော့ဘူးတဲ့အခုအသက်မရှူရင်ယခုသက်ရှိခြင်းကြာမရက်တည်နိုင်တော့အဲ့တော့အသက်ရှူခြင်းဆိုတဲ့အလုပ်ဟာဟောရက်တည်နိုင်ခြင်းဆိုတဲ့ဘဝကိုဖြစ်စေပါတယ်တဲ့အဲ့တော့ဒါလူများဖန်ဆင်းတာလည်းမဟုတ်ဘူးသူတစ်ပါးကိုအာကိုပြီးဖြစ်ပေါ်လာတာလည်းမဟုတ်ဘူးသူတစ်ပါးကြီးဟူသောအကြောင်းကြောင့်ဖြစ်ပေါ်လာတာလည်းမဟုတ်ဘူးတဲ့။ဘာကြောင့်ဖြစ်လာလဲဆိုရင်မိမိကိုယ်တိုင်မိမိပြုလုပ်ခံရမှုကြောင့်ဒီလိုဖြစ်ပေါ်လာတာတဲ့။အဲယောဒီလိုပြုလုပ်ချက်တွေရှိနေသမျှပြုလုပ်ချက်ဒီဟူသောကံတွေရှိနေသမျှဘဝဒီဟူသောဖြစ်မှုတွေဟာဖြစ်နေမှာပါပဲတဲ့။သစ္စာဘုရားကအဲ့ဒါကိုသိစီလိုတဲ့အတွက်ဒီကမ္မပစ္စည်းကိုဟောတာပါလူတွေဖြစ်နေကြတယ်ပုဂ္ဂိုလ်တ attva လူတ attva ပြမအစရှိတည်ခြင်းပေါ့လောကကြီးမှာသက်ရှိနေဖြစ်တည်နေကြတာဟာတန်ဒီဟူသောလုပ်တွေကြောင့်ပါတဲ့တကယ်လို့ဘဝတွေမဖြစ်ကျင်တော့ဘူးဆိုရင်ဘာကိုဖြတ်ပြရမလဲကံကိုဖြတ်ပြရအာလုံးမှမလုံးနဲ့ဘာမှမဖြစ်လာတော့ဘူးဆိုတဲ့သဘောပဲအဲ့တော့အဲ့ဒီကံကိုဖြတ်ပြဖို့ဟာဖြစ်နိုင်သလားမဖြစ်နိုင်သလားဆိုတော့ဩဂုတဝတိကတုံးမှာနယုတ်ပါဠိတော်ဩဂုတဝတိကတုံးမှာကံလေးမျိုးဟောပြီးတော့ကံဖြတ်တဲ့နည်းလမ်းကိုပေးထားတာရှိပါတယ်အဲ့ဒါကိုနောက်ပိုင်းကျမှပြောပေးမယ်အခုလောလောဆယ်မိမိတို့တန်ကြောင်ဘဝဖြစ်တာကိုကြည့်အခုခေါင်းကြီးနေကြည့်ရင်ခေါင်းကြီးဖြစ်ခြင်းကြည့်ဟူသောအလုပ်ကိုလုပ်လို့ခေါင်းကြီးဘဝဖြစ်နေကြတာဘုံဘဝနေပြီးတော့အဲလူဖြစ်လောက်တဲ့အလုံးမျိုးလောက်လိုက်ရင်လူဘဝဖြစ်သွားတာပဲတဲ့။အမင်းကြီးတို့ဟာအခုလူချင်းလောဘနဲ့ပြုလုပ်နေကြလို့ရှိရင်လောဘလူသားဆိုတဲ့ဘဝဖြစ်သွားတာပဲ
ဒေါသတွေနဲ့ပြုလုပ်နေကြရင်ဒေါသလူသားဆိုတဲ့ဘဝဖြစ်သွားတာပါပဲအဲ့တော့မိမိတို့ပြုလုပ်ချက်ဟာမိမိတို့ဖြစ်ပေါ်ချက်ပါပဲတဲ့အဲ့ဒီလိုပြောရင်တော့ကမ္မနဲ့ဘဝကမ္မဘဝဆိုလို့ပရိက္ခသဘောဘက်ထဲမှာလာတဲ့ကမ္မဘဝနဲ့တော့သွားမရောနဲ့ဒီဟာတကလုံးဒိဋ္ဌိအားဖြင့်ပြုလုပ်ချက်ဟာပြုလုပ်ချက်ဟာဖြစ်ပေါ်မှုကိုဖြစ်စေတယ်လို့ဒါကိုသိစေလိုတာပါပါဠိလိုပြောတော့ကမ္မနဲ့ဘဝအဲ့တော့ဘဝဖြစ်ခြင်းရင်ကံဤပြုလုပ်ဘဝပြတ်ခြင်းရင်ကံဤကိုဖြတ်လိုက်ပါတဲ့အဲ့ဒီမှာဒီကံဤဟာမိမိပြုလုပ်ချက်ကံဤဟာဘယ်ချိန်မှအကျိုးကိုဖြစ်စေပါတယ်လဲတဲ့မိမိပြုလုပ်လိုက်တဲ့အလုပ်ဟာဘယ်ချိန်မှဖြစ်ပေါ်မှုတွေဖြစ်ပေါ်လာပါတယ်လဲတဲ့အဲ့ဒီလိုပြောရင်သကလုံးနေရာရှုပ်ထွေးနေဦးမယ်မိမိပြုလုပ်လိုက်တဲ့ကမ္မကြီးမှုသောအလုပ်တွေဟာဘယ်ချိန်မှအကျိုးကိုပေးပါတယ်လဲအဲ့ဒါကိုလည်းသိရမယ်လောကကြီးမှာလူတွေဟာကောင်းမှုဆိုတဲ့ကုသိုလ်ရယ်မကောင်းမှုဆိုတဲ့အကုသိုလ်ရယ်အဲ့ဒီနှစ်ခုကိုဒါအရိယာမဖြစ်သမျှပေါ့ယဟန္တာမဖြစ်သမျှကုသိုလ်အကုသိုလ်ဆိုတဲ့အလုပ်နှစ်ခုကိုအမြဲတမ်းပြုလုပ်နေကြတာကြီးပါပဲတဲ့အဲ့ဒီလိုကုသိုလ်အကုသိုလ်နှမျိုးကိုပြုလုပ်နေတဲ့အထဲမှာအဲ့ဒီကုသိုလ်အကုသိုလ်တွေဟာဘယ်အချိန်မှအကျိုးကိုဖြစ်စေပါလဲ။အာတိဖို့အလွန်ကောင်းပါလေ။ဒီကတဲ့စနေတုန်းကတော့ပြောခဲ့ပါတယ်တဲ့။အကျိုးပေးတာချက်ချင်းလက်ငင်အကျိုးပေးတဲ့အလုပ်ရှိသလိုကာလကြာပြီးမှအကျိုးပေးတာလည်းရှိတယ်တဲ့။အလုပ်တစ်ခုကချက်ချင်းလက်ငင်အကျိုးပေးတာရှိသလိုပါတယ်လေ။ကာလကြာပြီးမှအကျိုးပေးတာလည်းရှိတယ်။ချက်ချင်းလက်ငင်အကျိုးပေးတာလည်းပြောခဲ့ပြီးပါပြီ။နော်တခြင်းပြုရင်ဘလူဒါနာပြုလုပ်တဲ့ပုဂ္ဂိုလ်တူမှာဒုက္ခီနေရင်စိတ်ချမ်းသာခြင်းဆိုတဲ့အကျိုးကိုချက်ချင်းရပါတယ်တဲ့ဒါဘာကမ္မလည်းလို့မေးရင်ပါဠိလိုသဟာသာတာသမ္မအရင်ကာလရှားပြီးမှလူပြည်နတ်ရွာဒုက္ကဋိဘဝတံပတ္တိဘောဂတံပတ္တိအစရှိတဲ့ကြီးစဉ်ဥစ္စာတွေကိုဖြစ်ပေါ်စေတာကတော့အနဂရိကအရင်ကာလရှားပြီးမှကျေးဇူးပြုတဲ့အတွက်ဖြစ်စေတဲ့အတွက်အနဂရိကသမ္မလို့ဆက်ပါတယ်ပဲရင်ကြီးတွေသာထားပါဦးအဲ့တော့မိမိပြုလုပ်လိုက်တဲ့ကံတွေဟာတဲ့ဘဝများစွာတန်ត្រာမှာအကျိုးပေးတော့မယ်ဆိုရင်ဘယ်လိုအချိန်နေမျိုးမှာအကျိုးပေးပါသလဲအဲ့ဒါအလုံးပဲသိတင်ပါတယ်အဲ့ဒီလိုမသိဘူးဆိုလို့ရှိရင်ဒီကံတွေပေါ်မှာဒုမသံတရားတွေဖြစ်တဲ့အကျိုးတရားရမှရပါမလားတကယ်ရတာကဟုတ်ပါရဲ့သလားဆိုပြီးတော့အဲ့ဒီလိုသံတရားတွေဖြစ်ပါတယ်အဲ့တော့ကံတွေဟာဘယ်လိုအခြေအနေမျိုးကြမှာအကျိုးကိုဖြစ်စေသလဲဆိုရင်ကံကကုသိုလ်နဲ့အကုသိုလ်နှမျိုးရှိတဲ့အတွက်အကျိုးကိုဖြစ်စေတဲ့အခါမှာလည်းပဲတဲ့ကုသိုလ်အတွက်ကတစ်မျိုးကုသိုလ်ကျိုးပေးခွင့်ရတဲ့အခါကတစ်မျိုးအကုသိုလ်ကျိုးပေးခွင့်ရတဲ့အခါကတစ်မျိုးဆိုပြီးနှမျိုးကွဲပြားသွားတယ်။အဲဒီမှာနာမရူပပရိစ္ဆေဒအကျမ်းမှာပါဠိလေးတစ်ပုဒ်ရှိပါတယ်။အလောဘတိဘယောဂာနံကတိယာသယထာရဟံတံပတ္တိသဝိပတ္တိသကမ္မမာကမ္မဒိသတိတဲ့ဒီမှာလို့ပြောရမယ်ဆိုရင်တော့ကာလဆိုတဲ့အချိန်ကာလရယ်ကတိဆိုတဲ့နေရာဒေသရယ်ဥပရိဆိုတဲ့ဒုရည်အတွင်ပြင်ရယ်ပယောဂဆိုတဲ့ဉာဏ်ဝိရိယပေါ့ဘုံမူရနှုတ်မူရဉာဏ်ဝိရိယရယ်အဲ့ဒီ၄ချက်ပြည့်စုံတဲ့အချိန်မှာကောင်းမှုကုသိုလ်တွေဟာအကျိုးပေးပါတယ်တဲ့အဲ့ဒီ၄ချက်ထဲကတစ်ချက်ချက်ပြည့်ရင်းွားခဲ့ရင်အကုသိုလ်ကျိုးပေးတယ်တဲ့တဲ့ကြည့်ပါကာလဂတိဥပတိပယောဂလို့ခေါ်တဲ့ပါဠိပေါ့ပါဠိလိုကာလဂတိဥပတိပယောဂလို့ခေါ်တဲ့အချက်၄ချက်အဲ့ဒီ၄ချက်ထဲက၄ချက်လုံးမဟုတ်သေးကမူတစ်ချက်နဲ့ပြည့်စုံခဲ့ရင်တစ်ချက်၂ချက်၃ချက်၄ချက်အဲ့လိုပြည့်စုံရင်ပြည့်စုံသလောက်ကောင်းမှုကုသိုလ်တွေအကျိုးပေးပါတယ်အဲ့ဒီကောင်ကြီးပြည့်ရင်းရင်ပြည့်ရင်းသလောက်အကုသိုလ်တွေအကျိုးပေးတယ်တဲ့ကုသိုလ်နဲ့အကုသိုလ်ကအဲ့ဒီလိုပါပဲပြည့်စုံရင်ဒီအချက်တွေပြည့်စုံခဲ့ရင်ကုသိုလ်ကျိုးပေးလိမ့်မယ်တဲ့ကုသိုလ်ကျိုးဟာဖြစ်ပေါ်လာလိမ့်မယ်အဲ့ဒီအချိန်မှာအဲ့ဒီအချက်တွေပြည့်ရင်းခဲ့ရင်အကုသိုလ်ကျိုးဟာဖြစ်ပေါ်လာလိမ့်မယ်တဲ့ကုသိုလ်လုံတိုင်းအကုသိုလ်လုံတိုင်းအကျိုးပေါ်ပြီလားဒီလိုမဟုတ်သေးဘူးတဲ့ဒီအချက်တွေလည်းရှိပါသေးတယ်ဒီလိုချက်တိုင်းကတော့အကျိုးရမှာအမှန်ပါပဲသို့တော့ဘယ်အချိန်ခါမှရမလဲဘယ်လိုအချိန်မျိုးမှရမလဲဆိုရင်ကာလဂတိဥပတိပယောဂပြည့်စုံတဲ့အချိန်မှာကုသိုလ်ကျိုးကိုရပါလိမ့်မယ်။ကာလဂတိဥပတိပယောဂပြည့်ရင်းတဲ့အချိန်မှာဘာကျိုးကိုရမလဲ။အကုသိုလ်ကျိုးကိုရမယ်တဲ့။ကာလဆိုတဲ့ကောင်ကိုစီစဉ်ကြည့်ပါတဲ့။ကာလဆိုတာမြန်မာလိုအချိန်ခါပေါ့။ကာလဆိုတာအချိန်ခါတဲ့။လောကကြီးမှာနေတဲ့အခါမှာ
အချိန်ခါဆိုတာရှိပါတယ်အချိန်ခါဆိုတာဘယ်လိုရှိလဲတဲ့အခုသတ်မှတ်ထားကြရဲ့အာမိုးတွင်ခါလွေဘက်ခါဆောင်းခါဒီလိုသတ်မှတ်ပါတယ်အဲ့လိုအချိန်ခါမှလည်းပဲတဲ့လူသားတွေနေတဲ့ရှိတဲ့အခါမှာတစ်ခါတလေယောဂါတွေစွဲကပ်လာတဲ့အခါမှာဆိုရင်ဒါပါလေရောဂသရကရောဂဖြစ်တဲ့အခါဒီဘဝကြီးတွေပြည့်ရင်ဆုံးယုတ်လာတဲ့ငတ်မုတ်ခေါင်းမမှုတွေဖြစ်လာတဲ့အခါမှာဆိုရင်ဒုဗိကန္ဒရကငတ်တဲ့အခါနောက်တစ်ခါတိုက်ဟဲခိုင်းဟဲတက်ဟဲဖြတ်ဟဲနဲ့လက်နဲ့ဘေးဒဏ်တွေတင်းတဲ့အခါဆိုရင်ဒါပါလေအထန္တရကလို့ခေါ်တဲ့အာစိတ်ဝိဒုက္ခရောက်တဲ့အခါအဲ့ဒီဒုက္ခတွေရှိပါတယ်ကဲအဲ့ဒီအခါလေးတွေကိုကြည့်လိုက်ပါတဲ့ငတ်မုတ်ခေါင်းမတဲ့ဟုတ်လားတဏ္ဍာရီလုံးအနေနဲ့သုံးမုတ်တမျိုးနဲ့တရားတရေသအနေနဲ့မိုးကောင်းရေရှားမှုကြောင့်ငတ်မုတ်ခေါင်းမာတဲ့အခါမှာအာလုံးတနယ်လုံးငတ်မုတ်ခေါင်းမာမှုဖြစ်လာခဲ့ရင်အဲ့ဒီအခါမှာကုသိုလ်ကောင်းမှုကအကျိုးမပေးနိုင်တော့ဘူးတဲ့တရေသလုံးမှာငတ်မုတ်ခေါင်းမာမှုဖြစ်တယ်ဆိုတော့ကိုယ်ကုသိုလ်ကံဘလောက်ပဲရှိရှိအတိတ်ကကံကြီးကိုမြင့်မွတော်ပြီးလောက်ပဲပုံနေပါသေးဦးတော့ကျိုးပေးခွင့်ရမလားမရဘူး။ဒါဖြစ်လို့လေအခါမကောင်းလို့အခါမကောင်းရင်ကုသိုလ်ကံအကျိုးပေးမလားမပေးဘူးတဲ့အဲဒီတော့ကောင်းတဲ့အချိန်ခါနဲ့ကြုံမှကုသိုလ်ကံကအကျိုးပေးတယ်တဲ့အဲတော့အချိန်ခါကောင်းကိုလည်းကြည့်ရပါတယ်တဲ့အချိန်ခါမကောင်းရင်ကုသိုလ်ကံဟာဘာဖြစ်လဲအကျိုးမပေးနိုင်ဘူးကိုယ်မှစစ်ဖြစ်တဲ့အခါဆိုကြပါလို့တဲ့စစ်ဖြစ်ပြီဆိုတာနဲ့တပြိုင်တည်းသောင်းနေရည်ဟာကောင်းကောင်းမှုမပဲစားရတော့လဲဘယ်ဝောရတော့လဲအဲတော့ကောင်းကောင်းမှုမစားမိုးရဘူးဆိုတာကကုသိုလ်ကံရဲ့အကျိုးပေးချက်လားအကုသိုလ်ကံရဲ့အကျိုးပေးချက်လားအကုသိုလ်ကံ။ဘာပြတ်သွားလို့အကုသိုလ်ကံဝင်ကျိုးပေးတာ။ကာလပြတ်သွားလို့တဲ့။ချိန်ကာလပြည့်ဝင်သွားတဲ့အခါမှာကုသိုလ်ကံကျိုးပေးမလားအကုသိုလ်ကံကျိုးပေးမလား။အကုသိုလ်ကံလည်းကျိုးပေးမယ်။ရည်ကြီးဥစ္စာဘလောက်ရှိရှိစားလို့မရတော့ဘူး။ဝတ်လို့မရတော့ဘူး။ဘာဖြစ်လို့လဲ။ကာလပြည့်ဝင်သွားလို့တဲ့။အဲချိန်ကာလကြီးကောင်းပြီ။အေးချမ်းပြည့်နေတဲ့ချိန်ကာလမှာအကုသိုလ်ကံဟာကျိုးပေးပါဘူးတဲ့။အကုသိုလ်ကံကျိုးပေးခွင့်ကိုမရဘူးတဲ့။အချိန်ကာလတွေကောင်းမှုအေးချမ်းပြီးတော့ရောင်းဝယ်ဖောက်သွားမှုတွေစီပင်ပြတ်ပြောနေတဲ့အချိန်ခါမှာငတ်ပြီးနေတဲ့ကောင်မရှိတော့ဘူးအဆုလိုပါလေဥမာဘာအန္တရာယ်မှမရှိဘူးရောဂါပေးတွေငတ်မှုကောင်းမှုပေးတွေစိတ်ဖေးစိတ်တန်တွေမရှိတဲ့အခါမှာအဲ့ဒီအချိန်ခါမှာအကုသိုလ်ကံတွေကလာကျိုးမပေးနိုင်တော့ဘူးကုသိုလ်ကံပဲကျိုးပေးပါလိမ့်မယ်တဲ့အဲ့တော့ကာလဆိုတဲ့အချိန်ခါဟာကုသိုလ်ကံကျိုးပေးခြင်းအကုသိုလ်ကံကျိုးပေးခြင်းသူတို့ကျိုးပေးတဲ့ဒီနေ့သူတို့ရှင်နေအားလျော်စွာကုသိုလ်အကုသိုလ်ကကုသိုလ်အကုသိုလ်တွေဟာလိုက်ပြီးကျိုးပေးတယ်တဲ့။ဒါကိုလည်းတစ်ချက်မှအဲ့တော့မိမိတို့အလုပ်လုပ်တဲ့အခါမှာကာလကိုကြည့်ပါတဲ့။ဥပမာဒီချိန်ဒီကာလမှာဒီပစ္စည်းရောင်းလို့ဝယ်လို့ကောင်းတယ်ဆိုရင်အဲ့ဒီပစ္စည်းကိုရောင်းဝယ်ပြီးလုပ်လိုက်ရင်အဲ့ဒီပုဂ္ဂိုလ်ဟာပစ္စည်းဥစ္စာအမျက်ဆုံးရပြီးတော့သူပစ္စည်းဥစ္စာအမျက်ဆုံးရတယ်ဆိုတာကုသိုလ်ကံကောင်းမှုကုသိုလ်ကံကြောင့်ရတယ်လို့ကောင်းတဲ့အမှုကြောင့်ရတယ်လို့သူပြောလို့ရပါတယ်။အဲ့တော့သူကောင်းကောင်းကိုမှပြုလုပ်လိုက်တာဟာဘာကိုကြည့်ပြီးပြုလုပ်လို့လဲကာလကိုကြည့်ပြီးပြုလုပ်လို့သူကောင်းကျိုးကိုရတာတဲ့အဲ့ဒီလိုလဲကြည့်သေးတယ်။ဟောမိမိကတိတ်ကံတိတ်ကောင်းပါတယ်ဆိုပြီးတော့တရုတ်ပြီးသွားပြီးအသွာရောက်မယ်ဆိုရင်ဟိုမှာအထွက်တဲ့နေရာအသွာရောက်တော့ရောင်းဝယ်ဖြစ်ပါမလားမဖြစ်ဘူး။အလားဒေသနဲ့ရောပါတယ်။အဲ့ဒီလိုပေါ့အချိန်ခါကာလပေါ့ဒီအချိန်မှဒါမလို့ဒါမလို့တဲ့အချိန်မှဒါသွားရောက်ရင်ရောင်းလို့မရဘူး။ဥပမာနှွေးဖောက်ဖောက်ပူနေတဲ့အချိန်မှစောင်းသွားရောက်လို့ဝယ်မလဲ။ဘယ်သူမှမဝယ်ဘူးအဲ့လိုမဝယ်တဲ့အခါကျတော့ဘာပြည့်ရင်ဝါတာလဲကာလပြည့်ရင်ကာလပြည့်ရင်ဝါတဲ့အတွက်အဲ့ဒီပုဂ္ဂိုလ်ဟာပြည့်စည်ဥစ္စာရနိုင်မှာမလားရောင်းဝယ်ဖောက်ကားမှုပြုလုပ်တဲ့အခါအရှင်ပြေပါမလားမပြေတော့ဘူးအဲ့လိုကာလကိုလည်းသိရတယ်တဲ့ကာလကိုသိတဲ့ပုဂ္ဂိုလ်ကျတော့ကုသိုလ်ကောင်းမှုရဲ့ကျိုးပေးခွင့်ကိုရတယ်ဟောဒီခါဒီကာလမှာဒီလိုဒီလိုရှင်နေရှိတယ်လို့သတိထားလိုက်ကြတဲ့ကြိုင်နဲ့အဲ့ဒီပုဂ္ဂိုလ်ရဲ့လှုပ်ဆောင်ချက်တွေဟာအကျိုးတရားကောင်းမှုနဲ့အကျိုးတရားတွေရပြီးတော့ဒါကုသိုလ်ကောင်းမှုရဲ့အကျိုးပေးဒီလူကုသိုလ်ကံတဲ့ကောင်းတာပဲဆိုပြီးပြောကြရပါတယ်။အကာလအချိန်ခါနဲ့ပတ်သက်လို့နောက်တစ်ခါဂတိစရာနဲ့နေရာဒေသကိုဆိုလိုတာပါတဲ့။ဂတိစရာပါတယ်လေနေရာဒေသနေရာဒေသကိုလိုက်ပြီးတော့လည်းအကျိုးပေးတယ်တဲ့။နေရာဒေသကောင်းရင်ကောင်းကျိုးပေးတယ်နေရာဒေသမကောင်းရင်မကောင်းကျိုးပေးတယ်။ဒါလည်းမှားပါလိမ့်မယ်တဲ့။ကုသိုလ်ကံတော့ရှိကြတာကြီးပဲအခုဒီထဲမှာလာပြီးတော့သင်နေတဲ့ပုံစံတွေရောပြောပြနေတဲ့ပုံကိုယ်တွေရောကုသိုလ်ကံတွေဟာဘောဝများစွာသံဃာကကျွတ်လိုက်နေဆိုရင်ကံတွေဟာတောင်းပုံများဖို့အများကြီးပဲအဲဒီတော့ကံတွေတလောက်တော့ကုသိုလ်ကံတွေအများကြီးရှိရတာနဲ့ဘာဖြစ်လို့ဒီလိုကွဲပြားနေကြကြလဲ
ဘယ်လိုကြောင့်အကုန်လုံးတရားတရားတဲ့အကျိုးမပေးဘဲနဲ့တယောက်ကနေတယောက်ကမြင်တယောက်ကသူတယောက်ကမဲတယောက်ကပြည်စီတယောက်ကပြည်စီနေဒီလိုဖြစ်နေရလဲဆိုတော့ဒီအချက်လေးချက်တွေချွတ်ရင်းနေကြတယ်ဒီအချက်လေးချက်ပြည့်စုံတဲ့ပုဂ္ဂိုလ်ကပြည့်စုံသလောက်ရှေ့ရောက်သွားမယ်ကုသိုလ်ကံကောင်းမှုကျိုးပေးမယ်ပြည့်ရင်းတဲ့ပုဂ္ဂိုလ်ဟာပြည့်ရင်းသလောက်ကုသိုလ်အကုသိုလ်ကံရဲ့အကျိုးပေးကိုခံရပြီးတော့သူဟာနောက်ကျသွားမယ်အောက်ကျနောက်ကျဖြစ်ရမယ်တဲ့အဲ့တော့ဂတိစရာနေရာ၄ပါတဲ့နေရာ၄စရာဥပမာဆိုကြပါလို့တဲ့ဟိုတော်ချုပ်ကညာတဲ့သွားနေတဲ့ပုဂ္ဂိုလ်ဟာရေမရှိဒီမရှိရက်သိမီမရှိဒီဟာအဝိရှိတွင်ရေမရှိသူ့မှာဆင်းရဲဒုက္ခရောက်ပါတယ်တဲ့အဲ့တော့ဘာပြည့်ရင်တာလဲဂတိဆိုတဲ့နေရာဒေသပြည့်ရင်တာနေရာဒေသပြည့်ရင်တဲ့အတွက်သူ့မှာငွေကြေးဝတ္ထုဘလောက်ပင်ရှိစေပါမူဒုမောကုသိုလ်သူ့မှာကုသိုလ်ကံတွေဘလောက်ပင်ရှိစေပါမူကောင်းကျိုးကိုသူရပါမလားမရဘူးကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းနဲ့ပဲသူနေရတယ်တော့မှသွားလူဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ဟာသူ့မှာလည်းကုသိုလ်ကံရှိတာပဲအဲ့ဒီကုသိုလ်ကံရုပ်ပေးခွင့်ရလားမရဘူးဘာပြတ်သွားလို့ဂတိပြတ်သွားလို့ဥမာမိမိတို့ဟာဒီမှာမဖြစ်ဘဲနဲ့တခြားအခုဖွင့်ပြပြီးနိုင်ငံကြီးတွေမှာသွားဖြစ်ပြီးဟောရေစင်တဲ့မြည်စင်တဲ့သားပြဝတ်ဆရာကြီးဆရာဘာမှပြုပင်ကြရမရှိဘူးအဲ့တော့ဒါပါပြည့်စုံသွားလို့လေဂတိဆိုတဲ့အရတ္တေတာပြည့်စုံလို့ဥမာရဟုံမှာလူဖြစ်ရတယ်နဲ့တော့မှလူဖြစ်ရတာစဉ်းစားကြည့်ကုသိုလ်ကံရင်းအတူတူပဲသူ့မှာကုသိုလ်ကံတရားဖို့ရှိတယ်ဒီဘက်မှာကုသိုလ်ကံတရားဖို့ရှိတယ်သို့တော့ဂတိကိုကြည့်လိုက်တဲ့အခါကျတော့ဘယ်ကုသိုလ်ကံကဘယ်ကကုသိုလ်ကံကအကျိုးပေးမလဲရန်ကုန်ကပုဂ္ဂိုလ်ရဲ့ကုသိုလ်ကံကအကျိုးပေးတဲ့ဟိုတော်မှနေတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကံအကျိုးပေးနိုင်လားမပေးနိုင်ဘူးအဲ့ဒီလိုလည်းရှိပါလေတဲ့ဒုရယာကုထင်နေကြတာကအာကုသိုလ်ကောင်းမှုလို့ရင်ကောင်းကျိုးရမယ်ကြီးပဲတွေ့နေတာဒီအချက်တွေနဲ့ညီမအဲ့ဒီအကျိုးဟာပေါ်တာတဲ့အဲ့ဒီအချက်တွေနဲ့မညီဘဲနဲ့ပြည့်ရင်အဲ့ဒီအကျိုးဟာလည်းပေါ်မပေါ်ဘူးတဲ့ဘုရားအတိအကျဟောခဲ့ပါတယ်အဲ့တော့ဒီဂတိတော့ဂတိဆိုတာဘာကိုပြောတာလဲနေရာဒေသနေရာဒေသပြည့်ရင်ကောင်းမှုကုသိုလ်တွေရုံမပေးနိုင်ဘူးတဲ့နေရာဒေသကောင်းမှုမှာဘာဖြစ်မလဲကောင်းမှုကုသိုလ်တွေရုံပေးပါတယ်တဲ့ဒါတိချက်မှာပါတဲ့နောက်တစ်ချက်ဥပရိတဲ့ဥပရိဆိုတာကတော့ရုပ်ရည်အသွင်ပြင်ပေါ့ရုပ်ရည်အသွင်ပြင်အမူအရာရုပ်ရည်အသွင်ပြင်အမူအရာတဲ့အဲ့တော့ရုပ်ရည်အသွင်ပြင်အမူအရာကောင်းရင်ကောင်းသလောက်ကုသိုလ်ကံရုံပေးတယ်တဲ့ရုပ်ရည်အသွင်ပြင်အမူအရာဆိုးရင်ဆိုးသလောက်အကုသိုလ်ကံအကျိုးပေးပါပဲတဲ့အဲ့တော့ရုပ်ရည်အသွင်ပြင်အမူအရာဆိုတော့အခုပုံစံနဲ့ဆိုင်တာပေါ့အခုပုံစံနဲ့ဆိုင်တော့ရုပ်ရည်ဟာတော့တယ်မတော်ဘူးဒီလိုမဟုတ်ပါဘူးရုပ်ရည်အသွင်ပြင်အမူအရာဆိုတာသူ့မှာတိတိကျကျအေးအေးဆေးဆေးဒီဒီငင်ငင်ရှိမယ်ဆိုရင်ရုပ်ဆိုးနေစေကမူရုပ်ရည်တွေနော်စိတ်နည်းနည်းလေးနည်းနည်းညံ့တာပေါ့စိတ်ညံ့ရင်တော့လည်းမဟုတ်ဘူးရုပ်ရည်စိတ်ညံ့နေစေကမူတုတ်ရည်ရတီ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 ရှိခဲ့ရင်ကောင်းမှုကုသိုလ်ကျိုးပေးနိုင်တာလေအဲ့လိုမှမဟုတ်ပဲရုပ်လက္ခဏာကလည်းညံ့เนาะအခုလိုနေထိုင်သွားလာတွေကလည်းမတတ်ဘူးဆိုရင်အကျိုးပေးကောင်းမှုကုသိုလ်ကျိုးမပေးနိုင်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ဆိုအာဥပမာအဖြစ်ပြောရင်ရုပ်ချောတဲ့လူတွေဟာဘုံကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ပေါ့လေရုပ်ချောတဲ့လူကလူများတဲ့ဆိုင်တော့အခွင့်အရေးကိုကောင်းတာပဲတဲ့အလောကကြီးမှာသင်ချားပါတယ်ဟုတ်တယ်မလားနေရာဒေသတနေရာမှာအလုံးတိုင်းသွားလျှောက်ကြည့်ပါတဲ့ပညာရည်ချင်းပြုနေတယ်ဆိုရင်ရုပ်ချိုးတဲ့လူနဲ့ရုပ်ချိုးတဲ့လူဘယ်သူ့ကိုယူရမလဲရုပ်ချိုးတဲ့လူကိုပဲယူနေတယ်အဲ့တော့ရုပ်ချိုးတဲ့လူကအလောက်ကရသွားတယ်သူမှအကျိုးကြီးပါဖြစ်တော်ရတယ်ဒါဘာကိုကြည့်တာလဲဥပရိတဲ့အဲ့တော့ဥပရိကောင်းရင်ကောင်းသလောက်ဘာအကျိုးပေးလဲကုသိုလ်ကံအကျိုးပေးဥပရိညံ့ရင်ညံ့သလောက်အကုသိုလ်ကအကျိုးပေးတယ်ဒါဘုရားဟောမယ်နော်အတိအကျပါအဲ့တော့ဒီဥပရိရုပ်ရည်ကောင်းမကောင်းညံ့မညံ့ဟုတ်မိခင်ဖခင်နေမွေးလိုက်ခဲ့ရမိမိဥပရိယောဂီဟာဒီလောက်မကောင်းဘူးပဲဆိုကြပါလို့သို့တော့အဲ့ဒီပုဂ္ဂိုလ်ဟာယခုဘဝမှာကြီးကြီးငယ်ငယ်အေးချမ်းချမ်းတတ်တတ်ရရရေတတ်ခဲ့ပြီးရှိတော်ဥပရိကောင်းလာပါပဲအဲ့လိုဥပရိကောင်းရင်အကျိုးပေးလဲကောင်းလာပဲအေးမိဘကမွေးလိုက်တာတော့ချောချောလေးလှလှလေးမွေးလိုက်တယ်သို့တော့အနေထိုင်ပါညာလက်ရှိအချိန်ဒီမှာအနေထိုင်ကြတဲ့နေခြင်းတို့နေသွားခြင်းတို့ဆိုင်ကြီးကြီးချင်းပါပိတိပိစုံနေခဲ့ရင်ဥပရိပါဖြစ်သွားလဲပြတ်သွားဥပရိပြတ်ရင်အဲ့ဒီပုဂ္ဂိုလ်အတွက်ကုသိုလ်ကံယူပေးမလားအကုသိုလ်ကံယူပေးမလားအကုသိုလ်ကံယူပေးပါလိမ့်မယ်တဲ့ဒါကြောင့်မလို့မိမိတို့ကုသိုလ်ကံယူပေးခြင်းရင်မိမိတို့ရုပ်ကိုယ်လည်းပြင်ပါတဲ့ရုပ်ကိုယ်လည်းပြင်ထားမှဥပရိယုတ်လေးကိုယ်ယုတ်လေးကိုကြီးကြီးလင်းလင်းနတ်နတ်ရှင်ရှင်ဖြစ်အောင်ကြိုးစားတာတဲ့အဲ့လိုကြိုးစားထားရင်ကုသိုလ်ကံယူပေးလိမ့်မယ်အချိန်ခါကိုလည်းဂရုစိုက်ကြည့်ကြည့်ဒီချိန်ဟာဒီနေရာနဲ့တင်လာဘူးနေရာနဲ့တင်လာအခါရီတာကိုလည်းကြည့်ဒီနေရာမှာကောင်းကျိုးချမ်းသာရနိုင်သလားမရနိုင်သလားဥပရိဆိုတဲ့ရုပ်ရည်ကိုယ်လည်းပြင်တယ်အဲ့လိုပြင်ခဲ့ရင်သာဘာဖြစ်လေမိမိတို့ကောင်းမှုကုသိုလ်ရဲ့အကျိုးကိုရလိမ့်မယ်တဲ့။နောက်ပယောဂတဲ့။အဲ့ဒီပယောဂကအရေးကြီးဆုံးပါပဲ။1 2 3 4
နံပါတ်၄ခုမြောက်ဘယောဂာတဲ့အဲ့ဒီယောဂဆိုတာကအရာတော်လိုက်တော့ဉာဏ်ဝိရိယလို့ပြောတယ်။ဘုံမူရာလုံးမူရာထဲမှာဉာဏ်ဝိရိယဘယောဂဆိုတာမူရာလို့လည်းသုံးပါတယ်။ဉာဏ်ဝိရိယကဉာဏ်ဝိရိယဉာဏ်ကတိကျတာဝိရိယကအလုံးလုံးတဲ့နေရာမှာသွန်အားပေးမှုပေါ့။အာပြင်းပြင်းထန်ထန်ဂရုတစိုက်နဲ့လောက်ကင်မှုအလုံးဟာကံမအဲ့ဒီကံမကိုလုံးတဲ့အခါမှာယောတိယောရေမလုံးခဲနဲ့ဝိရိယလို့ခေါ်တဲ့သွန်အားပေးပြီးလုံးမှုအဲ့ဒီလိုသွန်အားပေးမှုပြီးလုံးတဲ့နေရာမှာလည်းပဲဉာဏ်ဆိုတဲ့တိကျမှုအဲ့ဒီဉာဏ်ဝိရိယရှိခဲ့ရင်အဲ့ဒီပုဂ္ဂိုလ်ဟာကောင်းမှုကုသိုလ်ကျိုးပေးတယ်တဲ့ဉာဏ်ဝိရိယမရှိခဲ့ရင်တဲ့အဲ့ဒီလောကီမှုတွေဟာကောင်းမှုကုသိုလ်တွေဟာအကျိုးမပေးနိုင်ဘူးတဲ့ဉာဏ်ဝိရိယပြည့်ဝခဲ့ရင်အဲ့တော့ဒီပယောဂနဲ့ပတ်သက်လို့သက်တည်ရှိပါလေဦးဇင်းတို့ကြာတော့တပါးပေါ့ဇာလွန်တတ်တယ်ဇာလွန်တတ်နေတိုင်းလည်းအလိုရိုးပဲဆရာလောင်းပါပဲသူ့ကိုပြောမယ်ဆိုရင်တော့အဲ့ဒီဆရာတော်ကြီးတပါးဟာတဲ့18နှစ်တိတိတော့ဈေးဖြတ်ပါတယ်ဈေးဖြတ်တယ်ဆိုတော့ကောင်းမှုကုသိုလ်လို့အကျိုးလို့ပြောမလားအကုသိုလ်အကျိုးလို့ပြောမလားအကုသိုလ်အကျိုးအကုသိုလ်အကျိုးကိုသူဘာရောက်ခံစားလိုက်ရလဲဆိုတော့အဲ့ဒီပယောဂပြက်သွားတယ်ပယောဂဘယ်လိုပြက်လဲဆရာတော်ကလက်တော်80ကျော်လောက်မှာဘုရင်ခါဒီတန်ဃာကြီးအများဆုံးနဲ့ကုရီပေါ့အဲ့ဒီကုရီပါသွားပြီးတော့တဏှာကြီးလောက်ကြအောင်ကုရီကိုတိုက်ချွတ်ဆေးကြောတယ်မနေ့ကသောသောမနေ့ပိုင်းကခန္ဓာကြီး7နှစ်ဝင်ခြင်းဘုံလူကလည်းအေးတဲ့အချိန်ကုရီစာရေတဆတ်ဆတ်နဲ့ရေတွေဆွတ်ဆွတ်ပြီးတော့အဲ့ဒီမှာအဲ့ဒီကုရီထဲမှာလေဖြတ်ပြီးတော့လဲနေတာနေကင်းဆုံးဖုံးမိတဲ့ကြမှာပဲတည်ရဲ့အဲ့လိုဆိုတော့ရှင်းနာကြီးခန္ဓာကြီးရှင်းနာကြီးလောက်ကနေသူလေဖြတ်ခဲ့တာခန္ဓာကြီးရှင်းနာကြီးဖြတ်တဲ့နိုင်လောက်မှာတည်တယ်အဲ့လိုတည်တဲ့အခါကျတော့ပြန်ခုလိုကမရတော့ဘူးဒါပေမဲ့ပြန်တော်မူလားဆိုတော့မမူဘူး18နှစ်လောက်ကြာတော့မှအဲ့ဒီလေဖြတ်ယောဂကြီးနဲ့ပြန်တော်မူရတယ်တဲ့ဘာပြက်လဲဆိုတော့ပယောဂပြက်တာလို့ခေါ်တယ်ပယောဂဝိပတ်တိလို့ခေါ်တာပေါ့ပယောဂမပြည့်စုံတော့ပယောဂဉာဏ်ဝိရိယဘလို့ဉာဏ်ဝိရိယပြတ်သွားလဲလူဟာဘလောက်ပဲကျမ်းမာရေးကောင်းသောဘလောက်ပဲသူ့မှာတောင်းတော်မူဖြစ်ပါစေအေးရောထဲမှာကြာကြာနေရင်အဲ့ဒီအေးတဲ့ခံရမှာပဲအပူထဲမှာကြာကြာနေရင်ဘာခံလဲအပူတဲ့ခံရမှာအခုသက်တော်80ကျော်လောက်မှာအေးတဲ့ခံရတယ်တဲ့မိုးရင်းပတ်မှာအေးတဲ့ခံရတော့သူ့ခန္ဓာကိုယ်ကမခံနိုင်တော့ဘူးအဲ့ဒါဘာလဲဆိုတော့သူ့ခန္ဓာကိုယ်ခံနိုင်ရောက်တဲ့အေးဒံဟာဒီအေးဒံကိုသူခန္ဓာကိုယ်ဟာမခံနိုင်တော့ဘူးလို့သူကမသိတဲ့အတွက်ကြောင့်ဉာဏ်ပေါ့အဲ့ဒီဉာဏ်ပြတ်သွားတဲ့အတွက်ကြောင့်ဆရာတော်ဟာပြတ်သွားကြတယ်တဲ့။ဘာပြတ်သွားလဲ?ဒီယောဂ။အဲ့ဒီဆရာတော်ကြီးအချိန်ငါတို့ကတိတို့ဥပရိတို့စသည်ဖြင့်ပြည့်စုံနေထားအောင်အဲ့ဒီယောဂပြတ်တဲ့ဒီတိုင်းနဲ့အာဟုဆိုကံရှုပ်ပြီးဝင်သွားတာပဲ။အဲကြောင့်မလို့ဒကိုင်းဆရာတော်ကြီးဒကိုင်းဆရာတော်ကြီးကပူတဲ့အချိန်မှာနေရာဒီပူပြီးဆိုမေးမျိုးကိုတက်ပါတယ်။နောက်မိုးရင်ပဲတော်မိုးရပြည့်ဆိုရင်သခိုင်းမှာတရင်သုံးတယ်။အော်ဆောင်းရင်းပဲပူပြည့်ဆိုရန်ကုန်မှာတရင်သုံးတယ်။အဲ့လိုတရင်သုံးတဲ့ခါကျတော့သူခန္ဓာကိုယ်ဟာအပူရေးမြ။ဒါပါပြောလဲပယောဂ။ပယောဂပါဖြစ်သွားလဲသံပတ္တိ။ဉာဏ်ဝဋ်ဤတတ်တဲ့ဉာဏ်ပေါ့။အဲ့ဒီပယောဂသံပတ္တိပြည့်စုံတဲ့အတွက်ဆရာတော်ကအသက်တရားနဲ့နှစ်နှစ်တရားနှစ်နှစ်အထိကိုကျန်းမာရေးကောင်းကောင်းနဲ့နေရပါတယ်တဲ့။အခုလက်ရှိသံပတ္တိဥကျင့်ဆိုတာတရား၄နှစ်ရှိနေပြီ။အကွယ်လွန်နေဘူး။သူတို့လည်းအဲ့ဒီတိုင်းပဲတိတတ်တဲ့ဉာဏ်ရှိတယ်ဝိရိယရှိတယ်။ဘာပြည့်စုံလဲဆိုတော့ပယောဂသံပတ္တိရဲ့ယောဂနဲ့ပြည့်စုံတဲ့အတွက်အဲ့ဒီပုဂ္ဂိုလ်တွေဟာကုသိုလ်ကံရဲ့အကျိုးပေးမှုခံရတော့အတိုက်ရှိတယ်။ကုသိုလ်ကံလည်းကောင်းတာပဲ၊သီလကောင်းတာပဲ။ဘာညာသတိဖြင့်လူတွေကပြောကြတယ်။သီလကောင်းတဲ့ဆိုတာသူ့ရဲ့အကျင့်ပေါ်သူကျင့်ကြံခဲ့တဲ့အမှုရာ။အဲ့ဒီအမှုရာဟာဘာလဲ?ပယောဂ။ဘာဥသီးထားရလဲ?ဉာဏ်ဥသီးထားလို့မရေတာလေးမစားဘူးအေးတကစိတ်လေးကိုလည်းအေးချမ်းချမ်းနေပါမယ်ဒီလိုညံနဲ့မရေတာစားလို့ချင်းရင်ဖြစ်မှာပဲနောက်တကအိုးပူပူလောင်လောင်နေလည်းအသက်တို့မှာပဲအဲ့လိုတည်တဲ့ညံအဲ့လိုတည်တဲ့ညံနဲ့ဝိရိယနဲ့သူတို့တွဲပြီးနေတဲ့အတွက်ကြောင့်သူတို့ဟာဘာဖြစ်လဲပယောဂတံပတ္တိပယောဂတံပတ္တိဖြစ်တဲ့အတွက်ပစ္စည်းဥစ္စာလည်းပဲပြည့်စုံတဲ့ကျမ်းမာတဲ့အသက်ရှိတဲ့အသရှိတဲ့အဲ့လိုရှိပါလေတဲ့ဒါကြောင့်မလို့ဘဂရေဝဆရာတော်ကြီးကလင်္ကာရေးထားတာရှိပါတယ်။ဘယ်လိုရေးထားလဲဆိုတော့ကံဟုမူလသံဗုဒ္ဓတို့ဩပြဒီမှာယင်းသာရှင့်။ကံဟုမူလသံဗုဒ္ဓတို့ဩပြဒီမှာအယင်းသာရှင့်။ကံလို့တော့မြတ်စွာဘုရားကဟောတယ်တဲ့။ကံဟာအယင်းကံပဲတဲ့။နော်။ကံဟာအယင်းကံပဲတဲ့။ကံဟုမူလသံဗုဒ္ဓတို့ဩပြဒီမှာအယင်းသာရှင့်။ဥစ္စာဘောဂဇီဝိတာနဲ့ဒုက္ခပွားရန်ဤလူထာ၌ဉာဏ်ဝိရိယပယောဂတိတဲ့နံပါတ်1ဥစ္စာတဲ့ဥစ္စာဘောဂဘောဂဆိုတာစည်းစိမ်ချမ်းသာအတူတူပါပဲဥစ္စာနဲ့ဘောဂ
ဥစ္စာဘောကဇီဝိတာဇီဝိတာဆိုတာအသက်ဒုက္ခဆိုတာချမ်းသာမှုပေါ့အဲဒါပစ္စည်းဥစ္စာချမ်းသာမှုဈေးတဲ့ဥစ္စာချမ်းသာမှုအသက်ရှည်မှုအဲ့ဒီဟာတွေမှာတဲ့ဥစ္စာဘောကဇီဝိတာနဲ့ဒုက္ခပွားရန်ဤလူထံ၌တော့ဉာဏ်ဝိရိယပယောဂကြီးတဲ့ဉာဏ်နဲ့ဝိရိယကဒီကကြပါတယ်တဲ့ဘုံပြီးတော့ကံကတော့အရင်းကံပဲသို့တော့အဲ့ဒီကံမှာဘာရှိနေရမလဲဉာဏ်ဝိရိယရှိနေရမယ်တဲ့ကံဟုမူလသံဗုဒ္ဓတို့ဟောပြဒီမှာအရင်းသာရှင်းအတိတ်ကကံရယ်ပြစ္ဆုတ်ကံပြုလုပ်ချက်ဆိုတဲ့ကံရယ်အဲ့ဒီကံတွေဟာတော့မူလအရင်းကံပါတဲ့ဒါပေမဲ့အဲ့ဒီမူလအရင်းကံတိုင်းဒီတိုင်းထားမလားမဟုတ်ဘူးတဲ့အဲ့ဒီမူလအရင်းကံတွေအပေါ်မှာဘာရှိနေရမလဲဉာဏ်ဝိရိယလို့ဆိုတဲ့ပယောဂရှိနေရပါလိမ့်မယ်တဲ့ဥစ္စာဘောကဇီဝိတာနဲ့ဒုက္ခပွားရန်ဤလူထံ၌ဉာဏ်ဝိရိယပယောဂတိတဲ့ဟောဉာဏ်ဝိရိယပယောဂတိဆက်ပြီးတော့ရေးသေးတယ်ကာလဒေသပုဂ္ဂလကိုနှိုင်းသအတ္တုံကာလရဲ့ဒေသရဲ့ပုဂ္ဂလရဲ့ကာလဒေသပုဂ္ဂလကိုနှိုင်းသအတ္တုံကံကိုယုံ၍မိဘုံအတွင်းမစင်အပ်စွာသာမကုသိုလ်ကံနဲ့တိတ်ကောင်းနေပါလေဆိုမိဘုံနဲ့ဆင်းသွားပါဖြစ်မယ်ပြီးတော်နေမယ်တဲ့အဲ့တော့ကာလဒေသပုဂ္ဂလကိုနှိုင်းသအတ္တုံကံကိုယုံ၍မိဘုံအတွင်းမစင်အပ်စွာကံကိုယုံပြီးမိဘုံနဲ့သွားမစင်းနဲ့ငါကံတိတ်ကောင်းတာပဲဆိုမိဘုံနဲ့ဆင်းပြီးတော်ပါပဲတဲ့ဒါသင်စားတဲ့ဥပမာပါနော်ကာလဒေသပုဂ္ဂလကိုနှိုင်းသအတ္တုံကံကိုယုံ၍မိဘုံအတွင်းမစင်းတိုက်စွာကြားရဲ့ရာနဲ့ရှမအကြောင်းမယိုးကောင်းဟုကြားရရှိတဲ့နေရာမှာလည်းပဲအာကံပဲကွာဆိုပြီးတော့အဲဒီကံကြမ္မာကိုအကြောင်းပြုပြီးကြားရဲ့ရာလဲကြမ္မာအကြောင်းမယိုးကောင်းဘူးသူကောင်းရှေ့ကသုကုံရည်သူကောင်းဆိုတာရှေ့ကပညာရှိသူတော်ကောင်းနေရှေ့တော်ကဆိုပါတယ်တဲ့အလလေသာပုဂ္ဂလကိုကြည့်ပါတဲ့ကံကိုယုံပြီးမိဘုံနဲ့မဆင်းနဲ့ကံကောင်းတယ်ဆိုပြီးကြားရရှိတဲ့နေရာမသွားနဲ့တဲ့ကြားကြိုက်ခံနိုင်တယ်တဲ့အကြောင်းမလို့ကာလဒေသပုဂ္ဂလကိုနိုင်သာအတုံကံကိုယုံ၍မိဘုံအတွင်းမစင်အပ်စွာကြားရဲရာလဲကျမအကြောင်းမယိုးကောင်းဟုသူကောင်းရှိကဆိုကုန်ကြ၏။နောက်လာတဲ့ဆက်ပြီးလာတယ်ဘယ်လိုလာလဲဆိုတော့လုံလမထူဉာဏ်မကူပဲလုံလဆိုတာဝိရိယကိုပြောတာဉာဏ်ကတော့ဉာဏ်ပဲလုံလမထူဉာဏ်မကူပဲအယူတစ်ချောင်းကံတစ်ချောင်းမြမကောင်းလဲကံကောင်းလဲကံဟုကံကိုကြည့်တာမကိုရဘူးတဲ့အဲ့ဒါကံကိုကြီးပဲပုံချနေတဲ့မရဘူးတဲ့။ဒါကလို့များသောအားဖြင့်ဘဝကိုဖြစ်နေတာကံတော့ဟုတ်ပါရဲ့တဲ့။အဲ့ဒီကံမှာဘာလို့ပါနေရမလဲ။ဉာဏ်ဝိရိယပါပါသေးတဲ့ဒါကိုဆိုလိုတာ။အဲ့တော့ကံကိုကြီးပဲဆုတ်ကန်ထားနဲ့ကောင်းလဲကံပဲမကောင်းလဲကံပဲဒီလိုမလုပ်ပါနဲ့တဲ့။လုံလမထူဉာဏ်မကူပဲအယူတစ်ချောင်းကံတစ်ချောင်းမြမကောင်းလဲကံကောင်းလဲကံဟုကံကိုကြီးလာမကိုရဘူး။တငါလက်တွင်ရောက်ရင်တုံညာသုံးကောင်ငါးကိုမတ္တာဝံနဲ့ဤယူဆွဲတော့ဤစနစ်ပေးတယ်သူကနော်ကံကိုကြည့်တာအာမကိုရဘူးတဲ့အဲ့မှာကံကိုကြည့်ပဲအာကိုမှဆိုလို့တငါလက်တွင်ရောက်ရင်တုံညာသုံးကောင်ငါးကိုမတ္တာဝံနဲ့ဤယူဆွဲတော့ပုံမြင်လေးတစ်ပုဒ်ပြောပါတယ်အဲ့ဒီထဲမှာပုံမြင်လေးဘယ်လိုပြောလဲဆိုတော့တငါလက်ထဲကိုတဲ့ငါးသုံးကောင်ရောက်ရှိသွားတယ်တဲ့အဲ့ဒီငါးသုံးကောင်ဟာအမိတက်လိုက်တဲ့အခါမှာတကောင်ကကံကြီးဥတော်ငါတဲ့တကောင်ကဉာဏ်ကြီးဥတော်ငါတဲ့တကောင်ကဝိရိယကြီးဥတော်ငါတဲ့အဲ့တော့အဲ့ဒီငါးသုံးကောင်ရဲ့စိတ်ထဲမှာဘယ်လိုရှိသလဲတငါဖန်ပြီးပြန်လာတဲ့အချိန်မှာကံငါကတော့ဩကံကောင်းရင်လွတ်မှာပဲကံမကောင်းရင်လွတ်မှာမဟုတ်ဘူးကံတိုင်းပဲဆိုသူကဒီတိုင်းနေတယ်တုတ်တော့မလွတ်ဘူးဝိရိယငါကြတော့လည်းပဲသူကစဉ်းစားတယ်ငါခုံရင်လွတ်မှာပဲအဖြတ်ပြတ်နဲ့ခုံတယ်အဲ့တော့တပြက်တည်းနဲ့ခုံတဲ့ခါကျတော့တင်္ဃာကကြည့်လို့မရတော့ဘူးအဲ့လော်တဲ့နဲ့ရိုက်လိုက်တော့အဲ့ဒီငါသေးရောတင်္ဃာကလည်းတုတ်တုတ်တော့မလုပ်ဘူးငြိမ့်နေတယ်ဆံကောင်းရင်လွတ်မှာပဲဆံကောင်းရင်လွတ်မှာပဲညာငါကျတော့အဲ့ဒီလိုမဟုတ်ဘူးတတိထားပြီးသူကစောင့်ကြည့်စောင့်ကြည့်နေတော့တင်္ဃာလေးဟာကျန်းသားကိုစိုက်တဲ့ခါမှာအဲ့ဒီတင်္ဃာတွေကလေဘောကအသင်းလေဘောကရှင်းတဲ့ခါလေနံကိုနင်းပြီးရှင်းရတဲ့အတွက်လေနံဟာတစ်ဖက်ကိုစောင်းသွားတယ်စောင်းသွားတဲ့အချိန်မှာညာငါကဘာလုပ်လဲဖြတ်ကလေးကိုကောက်ပြီးခုန်ထွက်သွားတယ်ဒီချိန်ကုန်ရင်လွတ်တော့ပြီဆိုတဲ့အတိဉာဏ်နဲ့ဉာဏ်ရှိတဲ့ငါအဲ့ဒီငါဖျက်ပြန်ခုန်ထွက်သွားတဲ့ရေထဲရောက်ပြီးသူကလွတ်သွားတယ်တဲ့။ငါငါကတော့တန်တိုင်းလဲဆိုတော့ငါလက်ထဲမှာပဲတည်ရတယ်။ဝိရိယငါလည်းပဲ
ဝိရိယအားကိုးပြီးတော့ဉာဏ်မပါဘဲနဲ့တစ်ဖက်ဖက်နဲ့ခုံတဲ့အတွက်ကြောင့်သူကသောစီတော်ဒေဝနေတယ်တဲ့အဲ့ဒီတော့ဓင်္ဂါလက်ထက်ရောက်တဲ့အဲ့ဒီနော်အဲ့တော့နေရပါဆိုတော့အဲ့ဒီဉာဏ်ငါးကပြောတော့တာဉာဏ်လို့ပြောပေမဲ့ဉာဏ်ဦးကြီးပေမဲ့ခုံလိုက်တဲ့အခါဘာပါသွားလဲဝိရိယပါတယ်ခုံမှုဆိုတဲ့ပြုလုပ်ချက်ဟာပါလဲကံအလုဟာကံကံဆိုတာအလုသူကအလုလုတယ်အလုံးလုံးတော့အားစိုက်ပြီးလုပ်တော့ဘာပါလဲဝိရိယအတိညာဥသိပြီးလုပ်တော့ဘာပါလဲဉာဏ်အဲ့တော့ဉာဏ်ငါးမှာအမှန်တကယ်ကကံရောဉာဏ်ရောဝိရိယရောသုံးခုလုံးဆုံသွားတဲ့အတွက်သူလွတ်သွားတာလေအဲ့တော့ကံဟာအဓိကကျလားဉာဏ်တို့ဝိရိယတို့အဓိကကျလားဆိုတော့ဉာဏ်ဝိရိယတို့အဓိကကျသို့တော်မူလအရင်အမြစ်ကတော့ဘယ်ကောင်လဲကံပါတဲ့ပြုလုပ်ချက်ဟာအရင်အမြစ်ပဲတဲ့အဲ့ဒီပြုလုပ်ချက်ပေါ်မှာဉာဏ်ဝိရိယတွေတောက်လျှောက်လိုက်ပါလေလိုက်ပါစေတဲ့ကြီးပွားရေးကြီးပွားရေးမှာလည်းပဲကံရဝိရိယသုံးခုလုံးသုံးပါသေးတဲ့တရားအထုတ်တဲ့နေရာမှာလဲကံရဝိရိယသုံးခုလုံးပါပါသေးတဲ့အဲ့ဒီလုံးကမပါဘဲနဲ့တရားအထုတ်မယ်တရားအထုတ်မှုဆိုတာရောက်လိုက်တော့ကံမပဲကောင်းမှုကုသိုလ်ကံလို့ပြောပါပေါ့အဲ့ဒီလောက်အထုတ်ဉာဏ်နဲ့ဝိရိယမပါဘူးဆိုရင်အဲ့ဒီပြုလုပ်ချက်ဟာအကျိုးပြီးမလားမပြီးဘူးတဲ့တရားထိုင်တယ်တရားထိုင်တယ်ထိုင်နေကြတယ်အဲ့ဒီထိုင်နေတာပါလဲပြုလုပ်ချက်လို့ခေါ်တယ်အဲ့တရားထိုင်မှုဆိုတဲ့အလုပ်ကိုပြုလုပ်နေတဲ့အခါမှာကံပေါ်မှာယုံကြည်တဲ့ကမ္မတက္ကရာဉာဏ်နောက်တစ်ခါဝိပဿနာပေါ်မှာမြင်ရှင်းတဲ့ဝိပဿနာသမာဓိတို့အဲဒီလိုအသိဉာဏ်တွေရှိမှအဲဒီအသိဉာဏ်လေးတွေဦးစီးပြီးတော့တရားထိုင်မှုရတဲ့အခါတရားမှတ်မှုသွားတဲ့အခါတရားမှတ်မှုအဲဒီလိုပြုလုပ်မှဉာဏ်လေးဦးစီးပြီးပြုလုပ်မှအဲဒီလိုဉာဏ်ဦးစီးပြီးမပြုလုပ်ရင်တရားအလုပ်လုပ်ပါတယ်တရားအလုပ်လုပ်ပါတယ်ဘလောက်ပင်ပြောပြောပုံစံဘလောက်ကြကြအကျိုးမပြီးဘူးတဲ့အဲ့တော့တန်ခါလက်တွင်ရောက်ရင်တုံညာ305ကိုမတ္တဝံနဲ့ဤယူဆွဲတော်နောက်တစ်ခါလာသေးတယ်နော်ကံမွဲဉာဏ်လုံးမလုံးမလားနတ်မမဘူးတဲ့ကံလည်းမွဲတယ်ညာလည်းလုံးတယ်ပေါ့ဉာဏ်လုံးတယ်ဆိုတာဉာဏ်သေးတာပေါ့သေးငယ်တာကံမွဲဉာဏ်လုံးမလုံးမလားနတ်မမဘူးတဲ့အဲအဲ့မှလာပြီးနှစ်ဒီနဲ့ပတ်သက်လို့ကံလည်းပဲမွဲတယ်အတိတ်ကလည်းမရှိဘူးအတိတ်ကလည်းပဲမပေါ်နိုင်ဘူးပေါ့ကံမွဲတယ်ပြစ္ဆုတ်ပံကံလည်းဘာမလုပ်ဘူးငပြင်းအဲ့ဒါအဲ့ဒီလိုပုဂ္ဂိုလ်မျိုးဘာခေါ်လဲကံမွဲအတိတ်ကံလည်းအကျိုးမပေးနိုင်ဘူးကာလတေသာပုဂ္ဂလတွေကာလတေသာပြယောဂတွေလည်းမပြည့်စုံလို့ကံမွဲနေပြီပြစ္ဆုတ်ပံမှာလည်းဘာမှမလုပ်ဘူးအဲ့ဒီပုဂ္ဂိုလ်ကအာထုံမှုမရှိရင်ဘာလဲကံမွဲအတိတ်ကံလည်းအကျိုးမပေးခွင့်မရပြစ္ဆုတ်ပံကံလည်းမပြုလို့ကံတွေဟာမွဲနေပြီတဲ့ဆင်းရဲနေပြီညံနှုတ်တယ်ညံနှုတ်တယ်ဆိုတာညံဟာသေးနှုတ်တာလေးနှုတ်တဲ့ညံဆိုတော့ညံမကောင်းတဲ့ညံပေါ့ညံမကောင်းဘူးပေါ့ညံဟာပြည့်စုံလုံလောက်တဲ့ညံမျိုးမရှိဘူးဒါကိုပြောတာတံမွဲညံနှုတ်မလုံးမလားနတ်မမဘူးတဲ့အဲ့တော့ကံလဲမွဲမယ်ညံလဲနှုတ်မယ်ဆိုရင်တဲ့နော်ညံလဲနှုတ်မယ်ဆိုရင်တဲ့နောက်တစ်ခါလာသေးတယ်မလုံးမလားလုံလောက်ဝိရိယလည်းမရှိဘူးဆိုရင်ဘာမမဘူးလဲနတ်မမဘူးတဲ့ကံမွဲဉာဏ်လုံးမလုံးမလားငတ်မမဘူးတဲ့အဲ့မှာတကယ်တော့နတ်မတယ်နတ်မတယ်လို့ပြောနေတာကံဉာဏ်ဝိရိယကောင်းတဲ့လူကိုနတ်ကမတာပဲတဲ့အဉ္ဉဝိရိယကောင်းတဲ့လူဆိုတော့အမှန်တကယ်ကြည့်လိုက်ရင်နတ်နဲ့ဘာမှမဆိုင်ဘူးကိုယ့်အလုပ်ကိုလုပ်နေတဲ့ပုဂ္ဂိုလ်တွေကြီးပဲကံလည်းကောင်းတယ်အလုပ်တွေအတိတ်ကံလည်းကြိုးပေးခွင့်ရအောင်ကာလာတို့ကတိတို့ဥပရိတို့ပယောဂတို့ပြည့်စုံအောင်လိုက်ကြည့်ထားတယ်။ဘာလို့ဒီကြတဲ့ဉာဏ်လဲရှိတယ်။ဘာဒီလိုလုပ်ရင်ဒီလိုဖြစ်မှာပဲတဲ့ကြည့်ထားတဲ့ဉာဏ်လဲရှိတယ်။ဝိရိယကလည်းရှိတယ်။အဲ့လိုပုံပုံမျိုးတော့နတ်ကမတယ်တဲ့။အကမတာလားတကယ်တကယ်ကိုယ့်အကူပြုလုပ်တာလားဆိုတော့ကိုယ့်အကူပြုလုပ်တာပါတဲ့။ဒါပေမဲ့စာရရေးတဲ့အခါကျတော့ကံမွဲဉာဏ်လုံးမလုံးမလားနတ်မမဘူးတဲ့။ကံလဲမွဲတဲ့ဉာဏ်လဲမကောင်းဘူး။ဝိရိယလည်းမရှိဘူးဆိုရင်ဘယ်နှက်ကမှမမဘူးတဲ့မမဘူးဆိုတာမဝမမနိုင်ဘူးနှက်ကဟာချလောင်ဖြစ်စေသည်ဆိုပြီးတော့ဒီနည်းနဲ့မှမမနိုင်ဘူးတဲ့အဲ့တော့ကံမွေးဉာဏ်လုံးမလုံးမလားနှက်မမဘူးကိုယ်လည်းလုံးလားနှက်လည်းမရွေးကိုယ်ကလုံးလားဝိရိယနဲ့လုံးလားဝိရိယပြောပေမဲ့ကံကြောင့်ဝိရိယသုံးခုလုံးနဲ့ဆုံပြီးလုပ်ရင်နှက်ကမဝမတော့မယ်တဲ့ကိုယ်လည်းလုံးလားနှက်လည်းမရွေးကောင်းကြကြံရမြန်မကြလျင်လင်းသွားကိစ္စပြီးနိုင်ကြ၏ဘုရားရှင်ကတောင်းတထားတယ်ကြံစီထားတယ်။ကိုယ်လည်းလုံးလားနတ်လည်းမ၍တောင်းတချင်ရာမြန်မကြလျင်ဘယ်ကကိစ္စပြီးနိုင်ကြ၏။
အဲအဲ့နေရာမှာနတ်နဲ့ပတ်သက်လို့နည်းနည်းပြောအောင်မှာဟိုတစ်ဘက်ကပြောခဲ့ပြီးပြီနတ်ကအာဟုဝမှာမဟုတ်ဘူးတဲ့မဟုတ်မမဟုတ်တဲ့ကဉ္ဇဝိရိယမရှိရင်နတ်ကမပါမလားမမဟုတ်တဲ့အဲ့တော့နတ်မမဟုတ်ဆိုတော့ကဉ္ဇဝိရိယမရှိဘဲနဲ့နတ်ကိုကြီးပဲသွားအာဟုနေဘာနတ်မှမမပါတတ္တရာမရှိဘူးလားရှိတယ်ဘုရားဟောတဲ့အထက်မှာဒေဝတာကပါဠိဒေဝတာကပါလေနတ်ဘုရားဟောတဲ့အထက်မှာဒေဝတာဆိုတာတိကျရှိတယ်အဲအဲ့ဒီဒေဝတာလည်းပဲအမျိုးမျိုးရှိတယ်ဒေဝတာတွေမှာသူမာတဲ့တာဝိနာယာမသူတိတာနေမာတာတည်းအဲ့ဒီတဲ့သူမာတဲ့ဘုံထဲမှာမှာနတ်တွေနတ်ဘွားနတ်လေးတွေရှိသေးတယ်အဲ့ဒီနတ်ဘွားလူတွေနဲ့တန်းတစားတဲ့နေရာတဲ့နတ်တွေရှိတယ်အဲ့တော့အဲ့ဒီနတ်တွေဟာသူတို့ကိုသွားအားကိုးလို့ရကြလားဆိုတော့ဘယ်နတ်ကမှအားကိုးလို့မရဘူးကြားလည်းအားကိုးလို့မရဘူးမြမာလည်းအားကိုးလို့မရဘူးတာဝိနာယာမဘယ်နတ်ကမှအားကိုးလို့မရဘူးအဲ့တော့လူတွေကတော့အဲ့ဒါမသိဘူးနတ်ကိုအားကိုးလို့မရပဲနဲ့နတ်ကိုအားကိုးနေကြအဲ့တော့နတ်ကိုအားကိုးလို့မရပဲမရညာတော့လေနတ်မရှိဘူးလားဆိုတော့ရှိတယ်အဲသူတို့ကကိုယ်ကိုဘယ်ချိန်မှမားစားလဲကိုယ်ကဉ္ဇဝိရိယကောင်းတဲ့ချိန်မှသူကမားစားတယ်တဲ့သူတို့မားစားအောင်ဘယ်လိုလုပ်ရပါသလဲဆိုတော့ဒီလမ်းရှိတယ်ဟာဘာဝဓမ္မကြကြနီးလမ်းသူတို့ကိုကျွေးမွေးနေရတဲ့နီလံမျိုးမဟုတ်ဘူး။အာနတ်ကဘယ်နဲ့ကိုတော့ဗာမနဲ့လေးကိုဘယ်ဥကလိုက်ကိုကြီးကြော်ရဲ့ပြင်းဆက်လိုက်ဒီလိုမဟုတ်ဘူး။သူတို့ကိုသွားကျွေးမွေးနေရတဲ့နီလံမျိုးမဟုတ်ဘူးတဲ့။တကယ်လို့စဉ်းစားကြည့်မယ်ဆိုရင်ကိုကကျွေးမှသူတို့စားရတဲ့ဘဝမျိုးဆိုရင်အဲ့ဒီနတ်ဟာလကားနတ်ဖြစ်တယ်။စဉ်းစားကြည့်နော်။ကိုပေးတဲ့ကိုရဲ့ပေးစားကန်းစားလေးကိုစားရတဲ့နတ်ဆိုရင်အဲ့ဒီနတ်ကအရှင်ပြေပါတော့မလား။မပြေတော့ဘူးလကားနတ်ဖြစ်နေတယ်။အဲ့တော့နတ်တွေကိုဘယ်လိုများပြုလုပ်ရပါသလဲတဲ့။ဘလို့ပြောရလဲဆိုတော့ကိုကုသိုလ်ကောင်းမှုပြုလုပ်တဲ့အခါမှာအဲ့ဒီနတ်တွေကိုအမြဲတမ်းပေးဝေးရတယ်။ဘယ်သူမျိုးပဲဝါရေးနတ်တွေနာမည်ခေါ်လိုက်ရောပင်ဆောင်နဲ့ကိုဆောင်နဲ့သောဆောင်နဲ့တောင်ဆောင်နဲ့ဒါသူတို့နာမည်ခေါ်လိုက်တာဘယ်သူပဲဝါ။သူဟာကိုယ်နာမည်ခေါ်ရင်ကြိုက်တယ်လို့နတ်ဟာလည်းသူတို့နာမည်ခေါ်ရင်ကြိုက်ကြပဲတဲ့။ဟုတ်လား။ဒါသဘာဝပဲသူတို့ကတက္ကရာတိတိမကင်းသေးဘူး။နတ်မှလည်းငါဆွဲရှိတာပဲ။ငါကဲသူသောနတ်ဆိုပြီးတော့သူတို့မှမာနရတနာရဒိဋ္ဌိတွေအကုန်ရှိတယ်။အဲ့လိုရှိတော့သူတို့ခေါ်လိုက်ကိုယ်သောနဲ့အိမ်သောနဲ့ကဘာကြီးဖျားကိုစောင်းသောနဲ့လိုင်ကြီးစောင်းသောနဲ့ဒီကြောင်းကြီးစောင်းသောနဲ့ခေါ်လိုက်စိတ်သဘောကျတယ်ခေါ်ပြီးတော့အေးဒီမှာဘုရားရေကပ်ပါကြီးပန်းကပ်ပါကြီးဒီနိကပ်ပါကြီးအဲ့ဒီကုသိုလ်ကောင်းမှုဘုဟုအများယူပါစိတ်ဝမ်းသာတာကြီးလိုက်တယ်အဲ့ဒီလိုဖြစ်တဲ့အခါကျတော့အဲ့ဒီနဲ့ကစောင်းလျှောက်တော့ဘယ်လိုစောင်းလျှောက်လဲတဲ့ဒီလမ်းကြီးကြီးသွားလို့ဒုက္ခရောက်တော့မယ်ဆိုရင်အဲ့ဒီလမ်းကြီးဘက်ကိုမသွားအောင်ကြွေပေးလိုက်တယ်ဒီလိုသွားခြင်းစိတ်မပေါ်အောင်လှည့်ပေးလိုက်တယ်ဇနီးနီးနဲ့သူတို့ကလှည့်တယ်ဒီလမ်းဒီကြီးကရတော့မယ်ဆိုရင်အဲ့ဒီရဖို့ရလမ်းရှိတဲ့နေရာကိုတို့ပြီးတယ်သူတို့ကအဲ့ဒီနေရာကိုမသွားချင်လဲသွားချင်အောင်လှဲ့တယ်တဲ့အနတ်တွေကိုပြီးလို့ရမှာအဲ့ဒီတိုင်းမဲ့မိမိပြီးလို့လိုက်တဲ့ကုသိုလ်ကောင်းမှုကိုမလုပ်ရမလဲအများကြံပေးလို့ရနောက်တစ်ခါကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ကျမ်းပါပါစေဌာနာပါစေအန္တရာယ်တွေကင်းပါစေပေါင်းကျွတ်လျာသနာပြေဝပါစေပါဠိလိုအဝေရောဟောမိအာဂတအဝေရာဟောတုအာဂပိဇာဟောတုအာနိကဟောတုပါဠိလိုစိုးစိုးမြန်မာလိုစိုးစိုးဘယ်နည်းနဲ့ပဲပေးပေးတော်လန်းသာသနာပြုဆရာတော်ကြီးဒီနဲ့ပေးပေးဒီဒီပိဋကဆရာတော်ရဲ့နီလန်းနဲ့ပဲဟုတ်လားမေတ္တာပို့ဖို့တဲ့ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်မေတ္တာပို့အဲ့လိုပို့ရင်သူတို့ကသဘောကျပါတယ်တဲ့နတ်ဒီနဲ့ပတ်သက်လို့အဲ့ဒါပဲလုပ်ဆရာရှိတယ်ကိုတက်ကိုကိုကဘာတင်မာကြီးညာတင်မာကြီးဘုံကြီးတင်မာကြီးမပြောကြီးတင်မာကြီးဂျာမလုပ်ပါနဲ့လုပ်ဆရာလည်းမလိုဘူးအဲ့လိုကိုဘုံကြီးတင်မာစားမဲ့နတ်မျိုးဆိုရင်ဒါနတ်သာတုလန်ဖြစ်သွားပြီ၎င်းနတ်ဖြစ်သွားပြီကိုကျွေးမှစားရတယ်ဆိုတော့စဉ်းစားကြည့်လေကိုမကျွေးတဲ့အခါသူဘာဖြစ်လဲငတ်ပြီတဲ့ငတ်ပြီဆိုတော့သူကကိုဘယ်လိုလုပ်ပြန်နိုင်ရောလဲကိုမိပြီးစားနေရတဲ့ကောင်အဲ့ဒါကိုလူတရားသဘာဝကျကျမစဉ်းစားဘူးကိုကအုံသောပါရတာနဲ့ခေါင်းပါရတာနဲ့မစဉ်းစားဘူးဘကုန်းနေတော့ကဆရာတော်ကြီးတပါးပြောဦးတယ်ဘကုန်းမှာဆိုတော့နာမည်ကြီးတာကျွဲနတ်ကြီးပေါ့ကျွဲမကြီးလားမိရှိတယ်အဲ့ကျွဲမကြီးကနတ်ဖြစ်သွားတယ်တဲ့အိမ်တိုင်းအိမ်တိုင်းမှာစင်အိုးလေးတွေအိမ်ုံလေးတွေနဲ့ကညွတ်ကညွတ်လေးတွေထည့်ပြီးတော့အဲ့နတ်ကြီးကိုကျွဲရုပ်ကြီးနဲ့အညွတ်လေးတွေထဲထဲပြီးကျွေးတယ်တကယ်လို့အဲ့ဒီကျွေးကြီးကနတ်ဖြစ်သွားခဲ့ရင်သူ့ကိုအဲ့ဒီလိုထဲကျွေးတာကိုသူတွေ့ရင်တော်တော်စိတ်ဆိုးပါလူဖြစ်ခြင်းလုံးကလူဥစားစားတယ်နော်ခွေးဖြစ်ခြင်းမှာခွေးစားစားတယ်ခွေးကနေလူဖြစ်သွားတဲ့အခါမှာအဲ့ဒီလူကိုခွေးစားတဲ့ချီးသွားကျွေးကြည့်စားပါမလားတိုက်မှာတတ်မှာဟုတ်လားအဲ့ဒီဆိုတော့ကျွေးဖြစ်တဲ့အခါတုန်းကသူမျက်စားမယ်ခညွတ်စားမယ်နတ်ဖြစ်သွားပြီဆိုတော့ဒီခညွတ်တွေမျက်တွေစားပါတော့မလားစားတော့အမစားတော့အတင်းလူတွေကထိုးကျွေးတယ်ထိုးကျွေးတော့တကယ်လို့ကနတ်ပြည့်အောင်မှရင်သူ့ကိုမမတဲ့ပြင်တတ်တော်တတ်အောင်မှဟုတ်လားအဲ့လိုပဲမြင်းကနေနတ်ဖြစ်တယ်ဟိုအယက်သမားကနတ်ဖြစ်တယ်
ဘာညာဖြစ်တဲ့မိချုပ်ခံရတဲ့ကောင်အနာဖြစ်တဲ့စုံနေတာပဲမဖြစ်ဖြစ်အကုန်လုံးအတင်းတွန်းဖြစ်ခိုင်းတာအဲ့ဒီတော့အခုနိုင်ငံတိုင်းကြီးတွေမှာလူငယ်လူရွယ်တွေရှိပါတယ်ဘာနာမှလည်းမယုံဘာမှအာမကိုအဲ့ဒီလူငယ်လူရွယ်တွေဟာအာကုန်ကြီးတွေဘာတွေမှအလုံးပိုင်လုပ်ပြီးမန်နေဂျာတွေဒါရိုက်တာတွေအာကုန်ဖြစ်ပြီးအုံမီပိုင်ရှင်တွေဖြစ်နေတာဘာနာရှိတယ်ဘာနာမှမရှိဘူးအားလိုက်ကြည့်လေကံဉာဏ်ဝိရိယအာဒီလိုဒီလိုရောင်းဝယ်လုပ်လိုက်ရင်ဒီလိုဒီလိုတော့အချိန်ပြေမှာပဲလူတွေပါကြိုက်တတ်တယ်လေအဲ့ကြိုက်တာလေးကိုရောင်းဝယ်လိုက်ရင်တို့တော့စီးပွားဥစ္စာဖြစ်မှာပဲအပြိုင်ဆိုင်စဉ်းစားပြီးတော့တို့လုံးလုံးနေကြတယ်အဲ့နတ်တွေဟာဒီအကူကြီးကျော်တော်မတ်နဲ့လေတော့အဲ့ဒီပဲဒီလာမမလည်းမမနိုင်တို့ချမ်းသာတာမှကြီးကြီးတဲ့အောင်ချမ်းသာတာဒီအလူတွေနဲ့ဘာမှတော့မဆိုင်ပါဘူးတဲ့အဲ့တော့စဉ်းစားကြည့်နတ်နဲ့ဆိုင်နလားကံဉာဏ်ဝိရိယနဲ့ဆိုင်တာဆိုတော့ကံဉာဏ်ဝိရိယကံဉာဏ်ဝိရိယပြည့်စုံတာနဲ့တကြိုင်နဲ့နတ်ကမအောင်မတယ်တဲ့သာရတာပြောတာပါနတ်ကမတာမဟုတ်ဘူးမိမိရဲ့ပြုလုပ်ချက်ကမိမိကိုအကျိုးဖြစ်စေတာပဲတဲ့ဒါကြောင့်မလို့ကမ္မပစ္စည်းကိုနားလည်ရင်စိုက်တာလို့ကိုဖြစ်ကျင်တဲ့ဘဝကိုဖြစ်အောင်လုပ်လို့ရတယ်ဘုံကြီးဖြစ်ခြင်းဘုံကြီးဖြစ်ကြောင်းလို့ဘုံကြီးဖြစ်တယ်ဘာနတ်မှလုပ်တာမဟုတ်ဘူးဟုတ်လားအဲလူဖြစ်ခြင်းလူဖြစ်ကြောင်းလို့ဒီလားချင်းဖြစ်ခြင်းဒီလားဖြစ်ခြင်းဖြစ်ကြောင်းကိုလုံးလုံးရင်ဒီလားချင်းဖြစ်တာပဲဟုတ်လားနောက်တစ်ခါပတ်သက်ရခြင်းပတ်သက်ရကြောင်းလုံးလုံးကိုလုံးပတ်သက်ရတာပဲကိုယ်ဖြစ်ခြင်းတဲ့ဘဝကိုဗာလဲကိုယ်ပဲလောက်ရတယ်။အဲ့ဒီတော့အလုံးဟာဗာလဲကံမဖြစ်ပေါ်လာတဲ့ဘဝဟာနောက်တစ်ပြည့်စီကြရင်တွေ့လိမ့်မယ်ဝိပါကတဲ့။ဟုတ်လား။မိမိပြုလုပ်လိုက်ချက်တွေရဲ့အကျိုးဖြစ်သွားပြီဆိုရင်မဖြစ်ပါလဲဝိပါက။တရားဆက်ဟောတဲ့ကံမပြည့်စုံပြီးတော့ဝိပါကပြည့်စုံဆိုပြီးအဲ့ဒီကံတွေပြုလုပ်လို့ဝိပါကဖြစ်တယ်။ကံတွေပြုလုပ်လို့ဘဝတွေဖြစ်တယ်။အဲ့ဒီဘဝဆိုတာဝိပါကပဲ။ပရိသတ်ဘုပ္ပမတိုက်ရိုက်လာပါတယ်။အဲ့ဒါတို့ဘုရားဆိုလိုလာတယ်ဆိုတော့ကမ္မဝုတ်နဲ့ဝိပါကဝုတ်ကမ္မဝုတ်ကိုပြုလုပ်ခဲ့ရင်ကိလေသာဥသိတိပြုလုပ်ခဲ့ရင်ဝိပါကဝုတ်ဆိုတဲ့လူတို့နတ်တို့ပြည်မာတို့ဖြစ်ပါလိမ့်မယ်တဲ့တိုက်ရိုက်ပဲကမ္မဆိုတာကုသိုလ်ကောင်းမှုမကောင်းမှုကောင်းမှုမကောင်းမှုဒါကမ္မကမ္မဘောကအဲ့ဒီကမ္မကိုပြုလုပ်ခဲ့ရင်ဝိပါကလို့ဆိုတဲ့ဝိညာဉ်နယုသလယနာဖတဝေနာဇာတိဒရာဇာတိပပတိဘောသရမရဏဆိုတဲ့ပရိသတ်ဘောမှာတိုက်ရိုက်ဟောထားတာရှိတယ်အဲ့ဒီလိုဝိပါကဝုတ်လို့ခေါ်တဲ့လူနာပြမပုဂ္ဂိုလ်တ attva တွေဖြစ်ပါလိမ့်မယ်တဲ့အဲ့ဒီတော့ဘဝတွေဖြစ်နေတယ်ဆိုတာဘာလို့ကြောက်လဲကံနေကြောင်းတဲ့အဲ့ဒီကံကိုဘယ်လိုပြုလုပ်လဲမိမိသာရင်ပြုလုပ်တယ်မိမိဖြစ်ခြင်းတဲ့ဘဝကိုမိမိသာရင်ဖန်ပြီးပါတယ်တဲ့မိမိဖြစ်ခြင်းတဲ့ဘဝကိုမိမိသာရင်ဖန်ပြီးရဲ့ပုဂ္ဂိုလ်လောဘကြီးတဲ့သူဖြစ်ခြင်းရင်ဘဝကိုလောဘကြီးကြောင်းလုပ်တယ်လုပ်ပြီးလောဘကြီးတဲ့သူဖြစ်သွားတာပဲဒေါသကြီးကြောင်းလုပ်တယ်လုပ်ရင်ဒေါသကြီးတဲ့သူဖြစ်သွားတာအဲ့တော့ဒေါသကြီးတဲ့ဘဝကျတော့အော်ဒီကောင်ကဒေါသကြီးတာပဲသူ့ကိုအငြိတတ်တယ်ပေါဝင်ခြင်းကပေါဝင်ခြင်းကအငြိတတ်လိုက်တာပဲရှိတယ်တကယ်ဖန်ကြီးတာကိုယ့်ကိုယ်ကိုလှုပ်လိုက်တာတဲ့ဘယ်နှပ်ပဲမှမမလာဘူးအဲ့တော့အဲ့ဒါကိုလည်းတေချာမှတ်ပါတဲ့ဆက်ပြီးတော့လာသေးတယ်နတ်ပြည်ဗမာတွေကိုယုံတဲ့ကောင်တွေကဘလို့ကောင်းနေလဲဆိုတာပါသေးတယ်ခန္ဓာဘာလလူထုံမြတို့ကမ္မဝိရိယမယုံကြဘူးတဲ့ဆရာတော်ကဆက်ရေးတယ်ခန္ဓာမိုက်တဲ့ကောင်ဘာတိညာမမရှိတဲ့လူမိုက်တယ်ဘာလမိုက်တယ်အန္ဓာကကန်းတာပေါ့ဘာလကမိုက်တယ်အန္ဓာအတိညာမရှိတဲ့ကောင်းနေတဲ့ဘာလအန္ဓာနဲ့မပြည့်စုံတော့ဘာလတော်တော်မိုက်မဲတဲ့ကောင်းနေကြတော့တဲ့အန္ဓာဘာလလူထုံများတို့ကမ္မဝိရိယမယုံရဘူးတဲ့ကံဉဏ်ဝိရိယကိုသူတို့ကလုံးလုံးမယုံဘူးတဲ့သူကတော့ကြော်ပြောလိုက်တယ်ကမ္မဝိရိယနှစ်ခုဒီကအပြင်တော့သုံးခုပါပဲကံဉဏ်ဝိရိယသုံးခုလုံးပဲကမ္မဝိရိယမယုံကြဘူး။ဘာတွေယုံလဲ။တိဝမဟေပရမေသွာ။တိဝဆိုတာရှိပါတယ်တဲ့။တိဝတို့เนาะဟိန္ဒူဝါဟိန္ဒူယူမှာရှိတယ်။တိဝဆိုတာရှင်ဘုတ်ကြီးကြိုင်ခါကြီးနွားကောင်းကြီးနဲ့လား၊နှမောင်းကြီးနဲ့လားမသိအဲ့လိုကောင်းမျိုးတွေ။တိဝပြီးတော့နောက်ပါရှိတယ်မဟေသွာရဆိုတဲ့ကောင်းပဲရှိတယ်။တိဝမဟေပရမေသွာ။အဲ့မှာပရမေသွာဗြဟ္မာဘိတ်တလို့သူတို့ဒီမှာဗြဟ္မာလည်းရှိတယ်ဗြဟ္မာဒီမှာလည်းဗြဟ္မာရှိပါတယ်ဗြဟ္မာနောက်တစ်ခါပါရှိတယ်ဗိတ်တနုဣဝမဟေပရမေသွာဗြဟ္မာဗိတ်တနုကဘာဆိုးနေဩကဘာဝကြီးဆိုးနေတဲ့ကောင်းကြီးကြီးရှိတယ်လေသူကဒီကောင်းကြီးကကဘာဝကြီးဆိုးနေတယ်လို့သူကယူတာဣဝမဟေပရမေသွာဗြဟ္မာဗိတ်တနုကဘာဆိုးနေတကိုးကြီးမနတ်ဖရာတို့တကိုးကြီးမနတ်ဖရာတို့ပေးစားဖန်ဆင်းဖြစ်တုံလျင်ဟုပါရင်သမှုအကြောင်းရှုသည်တောင်သူယူလေယူလာသည်တောင်သူဆိုတာဟိုတော်ကြုံအောင်ကြားမှာနေတဲ့ကောင်ကိုဟာမရှိသေးမရှိတောင်သူဆိုတာကြားဘူးတယ်မလားဟိုတောင်နေတော်ကြီးတွေမှာနေပြီးတော့သာပေလည်းမတက်ဘူးဘာတိညာမလည်းမရှိဘူးနတ်တွေဗမာတွေကိုးကွယ်နေအဲ့လိုမာယွင်းစွာယူတဲ့တောသူတောင်သားတွေရဲ့တောသူတောင်သားဆိုလို့အခုတောရွာလူတွေပြောတာမဟုတ်ပါဘူးဟိုချောင်းကလောင်ထဲမှာ
တော်ကြုံများထဲမှာနေတဲ့ဘာမှမသိတဲ့စာမရှိသေးမရှိဖျားမရှိတရားမရှိကောင်းတွေကိုပြောတာအဲ့ဒီလိုဒေါသတောင်းသားတွေယူရဲအယူပါတဲ့အဲ့တော့ကြည့်တော့မိမိတို့ကမြို့ကြီးပြကြီးမှနေလူများရဲ့အထက်တန်းဇာဖြစ်တဲ့နေပြီးတော့ဒီနတ်တွေကိုးကွယ်နေမယ်ဆိုရင်ဘာဖြစ်လဲအန္ဓာပါလာတဲ့လူမိုက်ကြီးတဲ့အကန်းကြီးတဲ့အဲ့လိုဖြစ်ပါရဲ့တဲ့အဲ့တော့ဒါတွေဟာဒေါသတောင်းသားဘာမှအသိဉာဏ်မရှိတဲ့လူတွေရဲ့ယူတဲ့အယူပါတဲ့အာဝတိတေရှင်လို့မြတ်စွာဘုရားကကမ္မပစ္စည်းကိုဟောတာဘိမံကံပြီးဟောတာမဟုတ်ကမ္မပစ္စည်းရောဒီလုပ်တွေလုပ်ပါဒီလုပ်တွေလုပ်ရင်ဒီအကျိုးတွေဖြစ်လာလိမ့်မယ်အေးဒီကမ္မကိုမလုပ်ရင်ဝိပါကအကျိုးလည်းမဖြစ်လာတော့ဘူးအဲ့တော့ဖြစ်ရှင်တဲ့ဘဝကလုံးမဖြစ်ရှင်တဲ့ဒီဘဝပါဖြစ်လေမလုံးနဲ့ဒါပဲဘဝပြတ်ခြင်းပါတယ်ဒီလိုလိုဘဝကြီးကဆင်းရဲပါတယ်ဒုက္ခရောက်ပါတယ်ဘူးမိမိရရှိကြတဲ့ခန္ဓာကိုယ်ကြီးဟာတကယ်တကယ်စဉ်းစားကြည့်တော့နေ့စဉ်နဲ့အမျှအတူပါမတည်နေတဲ့ခန္ဓာကိုယ်ကြီးဆက်ဆုပ်တရားပဲ။အာဒီတိုင်းကျွေးနေရ၊မွေးနေရသူ့အတွက်ပုံချောင်းရင်ဒီပြောင်းအောင်ဟိုလဲရဒီလဲရပြုပြင်ပြောင်းလဲပေးနေရတဲ့ဆင်းရဲဒုံကြီးအဖြစ်ပဲ။သင်္ခါရဒုက္ခတို့ဝိပိနာမဒုက္ခတို့အဲ့လိုဒုက္ခတွေကိုသိဆက်ဆုပ်တရားတွေလို့သိလိုက်တဲ့အခါကျတော့ဒီကံတွေကိုဒီဘဝဖြစ်ကြောက်ကံတွေကိုမပြုလုပ်တော့ပါဘူးလို့အဲ့ဒီလိုကမ္မကိုသိနေခြင်းလို့ဒီဘဝဖြစ်တာကမ္မအဲ့တော့ဘဝဖြစ်တာကမ္မဆိုတော့ဘဝမဖြစ်ခင်တော့ဘူးဆိုရင်ဒီကမ္မကိုဖြတ်ဟိအဲ့လိုဖြတ်လိုက်ရတဲ့ကြိုက်လေဘဝမဖြစ်တော့ဘူးလို့သိနေခြင်းလို့အဟုတ်မြတ်စွာဘုရားဟောတာတဲ့အဲ့တော့ဒီကမ္မလေးကိုမှကိုလုံးလို့ကိုဖြစ်လာတယ်ဥပမာမိမိပြုလုပ်ချက်ကြောင့်ပစ္စည်းဥစ္စာတွေဖြစ်လာတယ်အသက်တွေရှည်တယ်ဆန္ဒဒုက္ခတွေရတယ်မိမိရဲ့ကံကြံဝိရိယကြောင့်ပစ္စည်းဥစ္စာတွေဖြစ်တယ်အသက်ရှည်တယ်ဆန္ဒဒုက္ခရတယ်အဲ့ဒီလိုရတာကိုကိုကဘိုးဘကနတ်တွေမတာပါဗြမာတွေမတာပါသီဝတို့မဟေသွာရတို့ဗြမာတို့ဘိသနုတို့သာဝရတို့ကနေလောက်တာပါလို့သွားယူခဲ့ရင်အဲ့ဒီလိုယူမှာဆိုလို့ညစွာဘုရားကကမ္မပစ္စယောကုသလကုသလံကမ္မဝိပါကဏံခန္ဓာဏံကတ္တာကရူပဏံကမ္မပစ္စေနပစ္စယောဟောတာတကယ်လို့နောက်ထပ်ထဟောသေးတဲ့ကမ္မဆိုတာဘာထဟောလဲစေရနာသံယုတ်တကဏံဓမ္မနံတဏ္ဍမုဌာနာနိသရူပနာကမ္မပစ္စေနပစ္စယောအဲ့ကျင်လည်းငင်ကြိုးပေးခြင်းတော့စေရနာတံပြုတ်တကနာဓမ္မနံကိုမင်းတို့မှတ်ကြတကယ်လို့ကာလခြားပြီးမှအကျိုးပေးမှုတွေကိုရှိတာကိုကာလခြားပြီးမှအကျိုးတွေကိုရခြင်းတော့ကုသလကံကုသလံကမ္မဝိပါကနာခန္ဓာနံကိုအာယုံပြုကြဒီလိုသိနေခြင်းလို့ပြတ်ပြတ်သားသားအဲ့တော့ဇာနဲ့ပတ်သက်ပြီးတော့ဒီဘက်ပိုင်းကပြီးသွားပြီဓမ္မဘိက္ခုဘာညာအာဟုဇရာမဟုတ်ဘူးတကယ်လို့အာဟုနေနဲ့ဆွတ်လိုက်တော့ရဲရဲကြီးရဆွတ်ဘာမှမဖြစ်ဘူးအဲအဲ့ဒါမှဆွတ်ပုံဆွတ်နည်းလည်းပြောရသေးတယ်နော်ငကောတော့ကိုကကုတ်ွယ်ထားပြီးကုနာပါဆန်ချလိုက်ရင်တို့ကရှင်းနာမှာမဟုတ်ဘူးတကယ်ရှိခဲ့ပြီးရှိတော့အဲ့တော့မရှင်းနိုင်ရင်ကိုကိုအန္တရာယ်ပေးနိုင်တယ်ဒီကောင်ကြီးကလည်းကံမစိတ်ကြီးဆိုတဲ့ကံကြောင့်ဖြစ်တဲ့တကူအဆိုင်လျောက်ရှိတယ်အဲ့တော့ဘယ်လိုလုပ်ရလဲကိုတခါပြောသလိုဘုံကြောင့်ပို့လိုက်ဆရာတော်ဘုရားကြောင့်မှသွားနေငါတို့တော့မင်းတို့ကိုမကိုးဝယ်နိုင်တော့ဘူးလောလောဆယ်ကိုမှဘုရားတရားတန်ငါဘက်ပဲလဲတော့မယ်အဲ့တော့ဒီမှာနေရမပေးနိုင်တော့ဘူးသွားပါသွားပြီးတော့ဟိုမြောင်းနဲ့ကြူကြကြတဲ့သွားမပြစ်နိုင်နဲ့ပြစ်နိုင်ရင်တော့သူတို့ကပြဿနာချာရင်ရှာမယ်ဒီဒီမှာတော့မရတော့ဘူးတော်ရတဲ့ရသွားပြီးတော့တော်ရတဲ့ရမင်းတို့ကိုးဝယ်တဲ့ဤသွားကြပြီတော့ဆိုသူတို့အဲ့လိုပြောလိုက်ရင်သူတို့လည်းပြင်ရတယ်မပြောဘဲနဲ့ဟိုတစ္ဆေယုံချိုးလိုက်ရင်တော့သူတို့လည်းပြင်ရမှာမဟုတ်ဘူးအဲ့တော့အဲ့လိုလည်းလုပ်ပါတဲ့ဘုံဘုံကပြောသလိုပဲဘုံကြောင့်ပို့လိုက်ဆယ်ကြောင့်ဆရာတော်တော့ဘယ်တော့တယ်မင်းတို့သူစီမှာလာနေဖို့အဲဒီတော့ဒီကပို့ပေးလိုက်ပါသည်ဆိုပြီးဘလွတ်သွားပြီအဲ့ဒါအာမုတ်ဘုရားတရားတန်ခါပဲအာယုံကြည့်ပါတော့မယ်မင်းတို့နဲ့ငါတို့နဲ့တော့လမ်းခွဲကြပါစို့ဆိုလဲရတယ်ပြောတော့ပြောလိုက်ပါအဲ့လိုပြောပြီးတော့လမ်းနာခွဲလိုက်အဲ့ဒီမှာစေရနာတန်ပြုတ်တကနာဓမ္မနာတန်သမုဒ္ဒနာနိသရူပနာကမ္မတိစေနာပိစယောအဲ့ဒါလေးနဲ့ပတ်သက်ပြီးတစ်ခုချင်တယ်အာကျန်ခဲ့လေဆိုတော့စေရနာဟာတစ်ချင်းကျိုးပြီးတယ်ဟုတ်တယ်နော်ကိုချမ်းသာခြင်းစိတ်ကြည်ခြင်းစိတ်ချမ်းသာခြင်းရုပ်ကြည်ခြင်းရဲ့ကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်မှာဘာအကျိုးဆက်ခြင်းရလဲစိတ်ချမ်းသာခြင်းရုပ်ကြည်ခြင်းအကျိုးရတယ်တဲ့ဒါကြောင့်မလို့ပထမဆရာတော်ကြီးဒီဘာနည်းကိုပြောဖို့ဒီနေရာမှာကျန်သွားတယ်ရှင်းတော့ဒီပထမဆရာတော်ပေါ့ဆရာတော်ဥဝေကပထမသိက္ခာဆရာတော်သူဟာအဲ့ဒီတရားတော်ကိုသိတဲ့အခါကျတော့ဒီကမ္မရောက်စိတ်ချမ်းသာမှုဆိုတဲ့အကျိုးတရားကိုသိတဲ့အခါကျတော့ဘာလုပ်တယ်အောင်မလဲမင်းကြီးတစ်ချက်ရှေ့ချမင်းကြီးကိုလုံးဝမင်းကြီးမင်းကြီးတစ်ချက်ရှေ့ချပြီးတော့အဲ့ဒီမှာရှေ့မှာမတ်တိုက်ရရပ်ပြီးတော့ပထမ်းရွတ်တယ်တဲ့ပထမ်းရွတ်တဲ့အခါကျတော့သူ့ရုပ်လေးကိုသူသေးချကြည့်ပြီးတော့ပထမ်းရွတ်တာ
တော့ဒီပြဏိဒိသာယူတယ်ဆရာတော်တော့ပညာဝါဒလို့ဘာလို့အကုန်ရတာကိုယူတယ်အဲ့လိုယူတဲ့အခါမှာသူစိတ်ထဲဘလို့နေလဲဆိုတော့အိတ်ဆန်းတာဒုက္ခကြရောယုတ်တရားကြီးနဲ့မှန်နေကြည့်လိုက်တော့ယုတ်ကြီးတွေကဘာဖြစ်လဲကြီးလင်းနေတယ်ကြီးလင်းနေတယ်ဆိုတော့အမြဲတမ်းသူကအားရင်အားသလိုအဲ့လိုလုပ်တယ်အားရင်အားသလိုလုပ်တော့ဘာဖြစ်လဲစိတ်ဆန်းလာတယ်ယုတ်ကြီးနေတယ်အဲ့တော့အခုလူတွေဟာကြီးပွားရေးကြောင့်လောကောင်ကြီးပွားရေးကြောင့်လောကောင်သားရေးသမီးရောတခုခုရောက်စိတ်ညစ်ကြမှာပဲစိတ်ပူကြတာကြီးပဲနောက်ဆုံးမိမိယောဂဝေဒနာဖြစ်တဲ့အခါစိတ်မပူဘူးလားပူတယ်အဲ့တော့စိတ်ပူပြီဆိုလို့ရှိရင်စိတ်ဆန်းလာတဲ့နည်းကိုပြောချင်လို့ပါသိချမ်းသာတဲ့ဤဘာလို့မလဲခုနပြောတဲ့ပဋ္ဌာန်းယံပဋ္ဌာန်းယုတ်ဤတိပိသောယဤတိပိသောယုတ်ဗုဒ္ဓံတမဏကိစ္ဆာမိယဗုဒ္ဓံတမဏကိစ္ဆာမိယုတ်အဲ့လိုယုတ်တဲ့အခါမှာကိုယ်ယုတ်ကလေးကိုမြင်အောင်ဟုတ်လားမဟုတ်လားပြောင်းလဲလားမပြောင်းလဲလားမှန်ရှင်းမှသွားယူရင်ဘုရားကောင်းနေတယ်ဘာတစ်ချက်တာပြိုက်ရှင်းမှထိုင်ယုတ်အဲ့ဒီလက်ငင်းပါဖြစ်မလဲသိချမ်းသာမယ်ယုတ်ကြည့်တယ်မယ်သိငင်းမှုတွေပြောင်းတဲ့ဤဟာဒီနည်းပဲရှိပါတယ်တဲ့သိငင်းတယ်သိငင်းတယ်ဆိုလို့သေးတော့ပြီးအဲ့လိုလည်းမရဘူးသေးတော်ပြီးအိယာလိုလာတဲ့တရားရဲ့ဘာဖြစ်မလဲပြန်ညစ်အောင်ပါပဲအဲ့တော့စိတ်ချမ်းသာအောင်လုပ်တဲ့ဆိုတော့ဒီနီးနဲ့ပြုလုပ်လိုက်ရင်စိတ်ဟာချမ်းသာသွားတယ်ဒီပြင်းကြီးနဲ့သွားလုပ်လို့မရပါဘူးစိတ်ဆင်းရဲတဲ့အရက်သွားတော့မယ်မရဘူးအဲ့ရမူပြီးတော့သူ့အဲ့ဒီကိုတွေးတဲ့တွေးတွေပျောက်ချင်းပျောက်သွားမယ်မူပြေသွားတဲ့အချိန်ပြန်ပေါ်လာမှာပါပဲဘယ်စားတိပြင်းမို့လဲဒီပြင်းကြီးနဲ့ကတော့ပြင်းရှင်းလို့မရဘူးဘယ်ပါသာမှမပြင်းရှင်းလို့မရနိုင်ဘူးအဲ့ဒါအဲ့ဒီမှာရှိတယ်ဆရာဟောတတ်တဲ့ဤပါတယ်လေစေရနာအတန်ပြုတ်တခါနဲ့တမစေတနာလေးဟာဒီနဲ့ဒီတဘာဖြစ်ဖက်တဲ့တရားတွေကိုအတူတူဖြစ်ပြီးကျေစုပြုပါတယ်။ဒါဆိုရင်ကုသိုလ်စေတနာလေးဟာကောင်းတဲ့စိတ်နဲ့ကောင်းတဲ့ရုပ်ကိုအတူတူဖြစ်ပြီးကျေစုပြုပါလိမ့်မယ်ဒီလိုခေါ်လို့ရတယ်။အဲလိုခေါ်လို့ရတဲ့အတွက်စိတ်တွေဆင်းရဲလာပြီးရုပ်တွေဟာညှိုးနှွမ်းလာပြီးယောဂကြောင့်သော်လည်းကောင်း၊နာယသမီးကြောင့်သော်လည်းကောင်း၊စီးပွားရေးကြောင့်သော်လည်းကောင်း၊လူမှုရေးကြောင့်သော်လည်းကောင်းစိတ်ညစ်လာခဲ့ပြီးစိတ်တွေညှင်းနှွမ်းလာခဲ့ပြီးနောက်ကျလာခဲ့ပြီးဆိုရင်ဒီနည်းကိုသုံးပါတဲ့။အဲ့ဒီနည်းသုံးလိုက်တဲ့တပြိုင်တည်းစိတ်ဟာကြည်လင်သွားလိမ့်မယ်။စိတ်ဟာအေးချမ်းသွားလိမ့်မယ်ရုပ်တရားပါဖြစ်သွားမယ်ကြည်လင်သွားလိမ့်မယ်တဲ့အဲ့ဒါလေးမပြောဖြစ်နိုင်ဘူးအဲ့တော့ဒါဘုန်းကြီးနေတချို့ဆရာတော်ကြီးတွေဒီနည်းကိုသိပါတယ်ဒါတို့ရဲ့လေးဝဲချက်ပဲတို့ထုတ်တာမပြောတာတို့စိတ်ရဲ့အနောက်ချက်ဖြစ်လာခဲ့ရင်အဲ့ဒီနည်းကိုသုံးလိုက်တယ်အဲ့ဒီနည်းသုံးလိုက်တဲ့အတွက်တို့စိတ်ချမ်းသာမှုဖြစ်သွားတယ်စိတ်ဆင်းရဲမှုတွေမဖြစ်တော့ဘူးအဲ့တော့ကတသက်လုံးစိတ်ချမ်းသာခြင်းနဲ့နေ့တိုင်းစိတ်ချမ်းသာခြင်းနဲ့ဆိုရင်ဒီနည်းကိုသုံးလိုက်အဲ့တော့နီးလန်းသိရင်အလုပ်လုပ်လို့ရပြီတဲ့လောက်တာမလောက်တာတော့ဒါကိုယ်တော်မို့လေတကယ်လို့စိတ်ချမ်းသာစိတ်ဆင်းရဲခဲ့ပြီဆိုရင်တချို့ဟာဘာမှအားကိုးရမရဘူးအဲ့ဒီအပူပင်သောကကစိတ်ဒုက္ခရောက်တာအပူပင်သောကနှိမ့်သက်လို့ရုပ်တရားကြီးပါပြတ်ထွက်သွားတဲ့ဘဝကြီးအများကြီးရှိတယ်တဲ့အများကြီးရှိတယ်ဆိုတော့ရုပ်ကြီးဟာဘာကြောင့်ဖြစ်လဲလို့မေးရင်ကံစိတ်ဥဒ္ဓအဟာရကြောင့်ဖြစ်တာတဲ့အဲ့တော့ကံစိတ်ဥဒ္ဓအဟာရကြောင့်ဖြစ်တဲ့ရုပ်တရားကြီးကိုစဉ်းစားကြည့်ကံကြောင့်လည်းဒီရုပ်တရားကြီးဟာပေးနိုင်တယ်စိတ်ကြောင့်လည်းယုတ်တရားကြီးဟာမသေးနိုင်ဘူးလား။ဥဒုကြောင့်လည်းသေးနိုင်တယ်။အာဟာရကြောင့်လည်းသေးနိုင်တယ်တဲ့။မိမိရရှိထားတဲ့ယုတ်တရားကြီးဟာအကြောင်းဘယ်နှပါးကြောင့်ဖြစ်တာလဲ။အကြောင်း၄ပါးကြောင့်ဖြစ်တာမို့လို့အဲ့ဒီအကြောင်း၄ပါးကတဘာဘာပြည့်ရင်သေးနိုင်တယ်တဲ့။ကံပြတ်သွားရင်လည်းသေးနိုင်တယ်တဲ့။အိတ်ကံကဘယ်လောက်ပဲရှိရဆိုရင်အဲ့ဒီအိတ်ကံကြောင့်ပြစ္ဆုတ်ကံမှာထပ်မဆက်မခြင်း။အဲ့ဒီကံကိုထပ်မဆက်မခြင်းကံပြတ်တဲ့နေရာကြီးသူသိပြီ။အိတ်ကြောင့်လည်းသေးတယ်တဲ့။စိတ်ကြောင့်နေတဲ့ကြည့်တယ်တော်တော်ထင်ရှားပါတယ်။ဟိုဥဒ္ဓရမျိုးမှာတိတ်မကြသေးဘူး။ကောင်းလေးတယောက်ကျိုးဆဲချပြီးနေပါတယ်။ဘာဖြစ်လို့လဲသူ့ရည်စားလင်းအောင်လိုက်ပါလို့တဲ့။သူ့ရည်စားလင်းအောင်လိုက်ပါလို့သူဟာတည်။ဘာကြောင့်တည်လဲဆိုတော့သူကစိတ်ကြောင့်တည်တာ။ဘာစိတ်လဲမိမမရမှပူတဲ့စိတ်။သူရခြင်းနဲ့မိမကိုမရလို့ပူပင်ပြီးတော့အဲ့ဒီစိတ်ကသူ့ကိုစက်လိုက်တာတည်ရော။တချို့ကြည့်တယ်တချို့ဖြစ်တယ်အာစိတ်တည်းကိုဆင်းရဲနဲ့နိုင်ငံသားမတော်တော်ဖြစ်နေတိုက်ကြည့်ဘွားခုန်ချလိုက်သေးတာပဲ။အော်မြစ်ထဲသွားကုန်ထားတဲ့ကောင်နေတာပဲအစိတ်တော့တဲ့ကောင်နေတာပဲစိုးစဲချတည်တာဘာတတ်တာလဲစိတ်ကတတ်တာတဲ့စိတ်ကစိတ်ကြောင့်မနေဘူးလို့မထင်နဲ့စိတ်ကြောင့်လည်းနေတယ်တဲ့ဒါကြောင့်မလို့စိတ်ဆင်းရဲမှုဖြစ်လာခဲ့ရင်ဒါလေးကိုသိရပါဗါတယ်လေစေရနာတံပြုတ်ကနာဓမ္မနာတန်သမုဌာနာနိစ္စရူပနာကမ္မပိစီနာပိစယောဒီစေရနာကြီးဥသောကံလေးကတော့ချက်ချင်းလက်ငင်အကျိုးပေးတယ်ဟိအဲ့ဒီမှာမကောင်းတဲ့စေတနာဟာမကောင်းတဲ့အကျိုးကိုချက်ချင်းဖြစ်စေတယ်။မကောင်းတဲ့စိတ်ချင်းရဲမှုနဲ့ရုပ်ညှိုးနှွမ်းမှုကိုဖြစ်စေတယ်။ကောင်းတဲ့စေတနာကတော့စိတ်ချမ်းသာမှုနဲ့ရုပ်ကြည်လင်မှုကိုဖြစ်စေတယ်လို့သိတာနဲ့တရားရဲ့စိတ်ကြောင့်ဖြစ်တဲ့ယောဂဝေဒနာတွေသူခုလိုရပြီ။အဲ့ဒီပုဂ္ဂိုလ်စိတ်ကြောင့်ဖြစ်တဲ့ဝေဒနာဘယ်တော့မှမရှိတော့ဘူး။စိတ်ကြောင့်ဖြစ်တဲ့ဝေဒနာဖြစ်လာပြီးဆိုတာနဲ့တရားရဲ့ဟောဒီကံမပစ္စည်းရ
အာဇာတာကမ္မပစ္စည်းဒီဟူသောနီးနဲ့ကုလိုက်အဲ့ဒီပုဂ္ဂိုလ်စိတ်ကြောင့်ဖြစ်တဲ့ဝေဒနာပျောက်နိုင်လားမပျောက်နိုင်လားပျောက်တယ်စိတ်အပူကိုပျောက်တဲ့နီးအိုးဒီလိုတိုင်းကြီးတွေကမသိတော့ဘာပြောလဲအဲ့ဒီလိုပူပင်တတ်တဲ့ဝေဒနာကိုသူတို့ပျောက်တဲ့နီးရစိတ်ပူတဲ့ဝေဒနာကိုပျောက်တဲ့နီးရသူတို့ကြည့်မှာတော့ရှိပါတယ်ဘယ်လိုရှိလဲဆိုတော့အချိန်ကာလကိုသူတို့သတ်မှတ်တယ်ဘာကိုသတ်မှတ်လဲအချိန်ကာလအချိန်ကာလဟာအကောင်းဆုံးစိတ်ပူပန်မှုကိုကုတဲ့ဆရာကြီးပါတဲ့သူတို့ကအချိန်ကာလသည်အကောင်းဆုံးစိတ်ပူပန်မှုကိုကုတဲ့ဆရာကြီးတဲ့စိတ်ပူရဲ့စိတ်ပူရဲ့ဆိုတော့စိတ်ဟာပြစ်လိုက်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 သွားတော့သူပူနိုင်တဲ့အချိန်ကြီးပဲပူမှာအချိန်ကာလကြာလာပြီနဲ့အမျှစိတ်ပူပန်မှုတွေရှိသေးလားမရှိတော့ဘူးဒါတော့သူကြာရင်မေ့ဒါကိုသူတို့ဆိုလိုတဲ့သဘောဒီတဲ့သူကဒေကာသမာရကာတဲ့မိမိတို့စိတ်ပူပြီးငိုဝကျွေးရတယ်မပူဘူးလားပူတယ်အချိန်ကာလကြာလာတော့မေ့သွားရောပူသေးလားအဲတစုံတရာကွယ်လို့နှိမ့်စားရအောင်တစ်သက်လုံးကိုနေရတဲ့လူရှိလားမရှိဘူးတော်တော်ပြင်းထန်တဲ့ပုံကိုတော့သမိုင်းကြောင်းမှာရှိရင်ရှိမှာပေါ့သို့တော်အခုလက်ရှိဘဝမှာတော့သိမရှိကြတော့ပါဘူးလက်ရှိလောကကြီးမှာအဲ့တော့ဘာကုစားသွားလဲအချိန်ကာလကကုစားသွားတယ်တဲ့သူတို့ဒီမှာရနိုင်တဲ့နည်းရအဲ့ဒီအချိန်ကာလနည်းပဲရှိတယ်အဲ့ဒီအချိန်ကာလနည်းနဲ့သူတို့ကုစားပါတယ်တဲ့ဒါပေမဲ့အချိန်ကာလနည်းနဲ့ဆိုတော့တော်တော်ပင်မန်းပါတယ်ဒီရတဲ့မှာအချိန်ကာလမကောက်နိုင်ရင်ဘာဖြစ်သွားမလဲတည်သွားမှာဒီပူပန်မှုကသူတို့ကိုနှိမ့်ဆက်ပြီးတော့ဒီမခံနိုင်တော့ရင်ပြတ်သွားလိမ့်မယ်တဲ့။ဒါတော့ဘုရားဟောတဲ့နည်းကြတော့ဓမ္မကမ္မပစ္စည်းချက်ချင်းလက်ငင်ယူပေးပါတယ်ဆိုတော့ချက်ချင်းလက်ငင်လှုပ်လိုက်ချက်ချင်းလက်ငင်အပူပြောက်မယ်ချက်ချင်းပူချက်ချင်းအေးအောင်လှုပ်လို့ရတယ်တဲ့။ကဲလှုပ်ဖို့လှုပ်ပြီးပြောပြီးဒီအဲ့ဒါကမ္မပစ္စည်းအဲ့တော့ကမ္မပစ္စည်းရဲ့အကျိုးပေးခွင့်ကဘယ်ချိန်ခါရရလဲအခုပြောပြီးပြီ။ဘယ်ချိန်ခါရလဲဆိုတော့ကာလရဲ့ဂတိရဲ့ဥပတိရဲ့ပယောဂရဲ့ခေါ်တဲ့ကာလဆိုတဲ့အချိန်ခါရဲ့ဂတိဆိုတဲ့နေရာဒေသရဲ့ဥပ္ပရိဆိုတဲ့ရုပ်ရည်သွင်းခြင်းရဲ့နောက်တကပယောဂဆိုတဲ့အဲပယောဂဆိုတဲ့ဉာဏ်ဝိရိယပေါ့ဉာဏ်ဝိရိယဆိုတာလည်းပြုလုပ်လိုက်ရင်ကိုမူရလုံးမူရပဲပြန်ရပါတယ်ဉာဏ်ဝိရိယဥဆောင်တဲ့ကိုမူရလုံးမူရဒီဥတော်အလုံးပဲပြန်ကြပါတယ်အဲ့တော့ပစ္စုပန်ပြုလုပ်ချက်ပစ္စုပန်အဉ္ဉဏ်နဲ့ချိန်ဆပြီးတော့ပြုလုပ်ချက်အဲ့ဒါပယောဂပဲအဲ့တော့ဒါရီဟာတော်တော်တော့တစ်ဖြည်းဖြည်းကွာကိုစဉ်းစားကြည့်တော်တော်ချိန်ချပါတယ်ဥမာဗေဒင်ဆရာတယောက်ဆိုကြပါစို့နာမည်ကြီးဗေဒင်ဆရာကြီးနာမည်မကြီးဘူးသားပညာတော်တော်တတ်တဲ့ဗေဒင်ဆရာကြီးအပညာတော်တော်တတ်ပေမဲ့သူဒီလမ်းဘေးမှာသွားပြီးဗေဒင်ဟောနေရင်ကြီးပါပါမလားမကြီးပါဘူးသွားပြီးဟိုကြောင်ကြောင်ထဲမှာသွားပြီးဗေဒင်ဟောနေတဲ့လူများရဲ့လေကလေးလေးမှာသူသွားပြီးဗေဒင်ဟောနေကြီးပါပါမလားကြီးပါဘူးအတော်အသင့်တတ်တဲ့ဗေဒင်ဆရာတိုက်ခိုင်းငါခါဆိုင်ပုတ်ကြီးကြီးချက်ပြီးတော့ပௌဒ္ဓမௌဒ္ဓသာထဆွတ်လိတ်ကြီးပြန်ပြီးပြောမယ်ဆိုရင်ဒီနာမည်ကြီးလားမကြီးဘူးလားအားစကားပြောပါလေနေရာဒီသစကားပြောပါလေအဲ့ဒါပဲတဲ့နေရာဒီသစကားပြောပါတော့ဟိုမှာအကျိုးပေးကိုရတယ်အဲ့တော့အကျိုးပေးတဲ့အခါမှာလည်းပဲတဲ့တစ်ချက်ရှိပါသေးတယ်ကာလဒေသပုဂ္ဂလာဟောကာလရဲ့ဂတိရဲ့ဥပရိရဲ့ပယောဂရဲ့အဲ့ဒီ၄ချက်နဲ့ညီအောင်ကြိုးစားပါတဲ့ပြည့်စုံအောင်ကြိုးစားရင်ကုသိုလ်ကံအကျိုးပေးမယ်တဲ့အဲ့ဒီ၄ချက်နဲ့မညီရင်အကုသိုလ်ကံအကျိုးပေးမယ်အဲ့တော့တချို့ကလာမေးတယ်ဓမ္မတိုက်တဲ့ဗျာတဲ့ကာလဒေသပယောဂဥပရိရေမဟုတ်ဘဲနဲ့ဓမ္မတိုက်လိုက်တယ်တဲ့ဓမ္မတိုက်တဲ့ခါကျတော့သူပစ္စည်းဥစ္စာတွေချမ်းသာသွားတယ်ပစ္စည်းဥစ္စာမရဘူးလားဓမ္မတိုက်လို့ချမ်းသာတာကုသိုလ်ကံရိုးပေးတော့လားတဲ့လာပြီအဲ့တော့ဓမ္မတိုက်လို့ချမ်းသာတာဟာဒီပစ္စည်းဥစ္စာကိုသူကသူ့မှာအတိတ်ကုသိုလ်ကံတွေတော့ရှိပြီးသားပဲအတိတ်ကုသိုလ်ကံရှိပြီးသားကိုတစ်ဖြည်းဖြည်းမှချမ်းသာမယ်ကိစ္စကိုသူကအဲ့ဒီမစောင့်နိုင်ဘူးသမ ्या ကောက်တိုက်တယ်သူမချမ်းသာတော့ဘူးလားချမ်းသာသူအတိတ်ကံကတော့သူ့ကိုရဖို့အတွက်ထောက်ပံ့နေတာပဲဒါပေမဲ့သူကဖြည်းဖြည်းရမယ့်ဟာကို तू ကဘာလုပ်လိုက်လဲအာဓမလုပ်လိုက်အာဓမလုပ်လိုက်တော့ဒီဘက်မှာတရားတဲ့အလုပ်လားမတရားတဲ့အလုပ်လားမတရားတဲ့အလုပ်မတရားတဲ့အလုပ်ဆိုတော့မကောင်းတဲ့ကံပြန်ဖြစ်တယ်အဲ့ဒီမကောင်းတဲ့ကံရဲ့အကျိုးဟာနောက်သူ့ကိုပြန်ရိုးပေးလိုက်ဘလို့တဲ့ तू မရဘူးလားရရပါမယ်အဲ့ဒီဓမ္မတိုက်ခြင်းဆိုတဲ့မကောင်းတဲ့အလုပ်ဟာဟုတ်လားဒီမကောင်းမှုဟာတိုးကိုတစ်ခါပြန်ဖြစ်အောင်မယ်ဘလို့စေတော့သူကြည့်တိဥ္စာရဓမ္မတိုက်တိုင်းလည်းရတာမဟုတ်ဘူးသူ့မှာထောက်ပံ့ရှိနေတယ်သူရဖို့အတွက်ကိုစောစောစီးစီးရဒီမှာပါရှိတယ်ပါရှိတယ်သူစုံစမ်းထားတဲ့ဆိုတဲ့ပြုလုပ်ချက်တွေအလုပ်တွေပေါ့ကံတွေပေါ့အဲ့ဒီကံတွေနဲ့သူကချိန်ဆပြီးတော့ဓမ္မတိုက်ကြတော့မှကံညာဝိရိယပါသေးတယ်ဒီနေရာမှာဘာမှမရှိဘဲနဲ့ရန်တန်ပန်တန်သွားတိုက်ရင်ရဲစကံမျိုးသားတိုက်ပြီးအဲ့ကောင်ဖမ်းခံရမှာပဲဘာမှလည်းကြည့်တာမဟုတ်ဘူးအဲ့တော့သူကတရားစုံစမ်းပြီးတော့မှဆက်လာဓမ္မတိုက်တဲ့အမှုမှလည်းပဲကံကြံဝိရိယပါပြီးတော့
သူပြည့်ပြည့်စုံစုံမရပါဘူးလားရပါတယ်